မင်္ဂလာပါရှင်။ဆီယာမမမိုအင်ယာရဲ့ point 2 2 2ဆိုတဲ့ဇာတ်ကိုဖပြချင်ပါတယ်။အားလုံးနဲ့ကြိုက်နှစ်သက်မယ်လို့မျှော်လင့်မိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။လုံမောင်ကြောင့်ကိုမိထားခြင်းလုံမောင်ကြောင့်စဉ်းစားရင်သူ့ရင်ထဲမှာဒေါသဖြစ်သည်။သူ့ဘဝသူ့အခြေအနေတွတ်တက်မြင်မာသွားသည်ကိုတော့မနာလိုဝင်တူစရာအကြောင်းမရှိ။သို့တော့တကူကောင်းဆန်သည်ဟုထင်မိသည့်အတွက်နာကြည့်ချင်းတော့ဖြစ်မိသည်။နောက်ဆုံးတွင်မိခိုင်သည်မျက်ရည်ဆက်လက်ဖြင့်မောင်ငင်နှူး၏အပါမှခွာလာတတ်သည်အငယ်ကောင်သည်မိခိုင်ကိုအတန်တင်းတော့နားလေသည်မိခိုင်ကိုနေသည်ကိုမြင်လျင်အနည်းငယ်တုံဆိုင်သွားတတ်သည်ရွှေနေသောလက်ကိုပြင်ယုတ်တတ်သည်ကင်ထားသောဒုတ်ကိုချပစ်တတ်သည်ပြီးလျင်သူ့ပစိုးစားဖြင့်သူ့မျက်စိတစ်ဝိုက်ကိုပတ်သက်နေတတ်သည်အကြီးကောင်ကတော့ဒီတို့မဟုတ်ညီကိုလည်းခယူးမဆိုင်အမကိုလည်းခယူးမဆိုင်နောက်ဆုံးအမိကိုလည်းခယူးမဆိုင်တက္ကလောကလုံးကိုအရွယ်တိုက်နေတလားထင်ရသည်ဒေါသမဖြစ်တင်ပဲဖြစ်နေသည်ခွင်လုံးတင်ဒီကိစ္စကလေးကိုပင်အကြီးကျယ်ဝေယူနေသည်သူကိုသူအမုန်းခံဟုလည်းတတ်မှတ်ထားသည်ညီသူကပင်သူကိုမိုက်ကန်ကန်နိုင်သည်ဟုဆိုစီကမူသူခယူးဆိုင်လိမ့်မည်မဟုတ်ညီသူကမှအပေါင်းသင်းမလုပ်ရင်လည်းသူမမူသူလိုချင်သည့်အရာကိုရောက်အောင်ယူဖို့စိတ်ကူးကြံစနေတော့သည်မိခိုင်းသည်ရွှေနေအုပ်ကိုချပြီးထမင်းအုပ်ကိုမိဖို့ပေါ်တင်လိုက်သည်ကော်ဖီတအိုးဖြော်ရန်ကော်ဖီမောက်ဘူးကိုဖွင့်သည်မိမိသည်မိုးလင်းလာရင်ကော်ဖီတောက်ရမှကျဉ်တဲ့သူဖြစ်သည်နို့မပါတော့ကော်ဖီကျန်းကိုမိမိတဏီကုံတောက်သည်ထမင်းကိုမိမိရရမစားညအရာဝန်ခံနေလဲကော်ဖီခါခါပဲတောက်သည်ပြီးတော့မိမိအိတ်မပြောတော့မိမိဒီနေရောညပါကောင်းကောင်းမအိတ်ချင်မိမိမအိတ်ဒီမှာကြာပြီတနည်းအားဖြင့်မိမိမအိတ်ရဒီမှာကြာချေပြီမိခိုင်းဒီကော်ဖီမောက်ဘူးထဲမှာနောက်ဆုံးအကက်အသက်လေးများပါပေါက်ချတွန်ထဲ့နေချိန်ဝဲဖို့ထူဤအော်ဇန်ကိုကြားရသည်ဒါငါအင်းစီပဲငါမှတ်မိတယ်အောင်နာကမဆုပ်သေးဘူးမိအင်းစီကဆုပ်နေပြီဟိုမှာအဝေးဟောင်းပေါ်မှာလျှော်လဲမလျှော်ရသေးပဲနဲ့ဖို့ထူဒီသူ့ဝတ်စားကိုသူကယူဆိုင်သည်တန်တန်ပြန့်ပြန့်နေတတ်သည်စစောကထိုးတိုးမဟုတ်ပြီးစလွဲတွေ့ရဆွဲဝတ်သည်တော်ရမှာချစ်ထားတတ်သည်သူထက်ထွားကြိုင်သောဖို့ထူ၏အင်းကြီးကိုသူမကြခဏယူဝတ်တတ်သည်ထိုခါသူတို့နှစ်ယောက်ရင်ဖြစ်ကြသည်နောက်ကိုဒီနှစ်ယောက်စင်တူချုပ်ပြီးလို့မဖြစ်ဘူးဟုမိခိုင်တွေးတွန်းနေစင်မှာပင်ထိုးတန်ကြိတ်တန်းတွေကြားရတော့သည်စစောဖေစံဖို့ထူနောက်ဆုတ်မိမိအိတ်နေတယ်နင်းနေပပလေတိတက်ကြပါအောင်ဟဲ့အိုးငါပြုတ်နေတာလေနားထောင်ကြပါဦးမိခိုင်အတန်တေးတေးကလေးကိုစစော်ကြီးလက်တီးတန်ကဖုံးလွှမ်းသွားသည်စစော်သည်ကြားတကောင်လိုဒေါသကြီးနေသည်သူသည်ဘလအဖြစ်ဖို့ထုကိုမနိုင်ချေတွတ်တော့သူစိတ်ကတမနစ်ထက်မကြောနေသည်ဖို့ထုကလည်းသူ့ကိုအကြည့်မို့ယွန်သည်သူကမူဘာကုန်းမှမမှုစေသူဝစ်ချင်သည့်အဝတ်ကိုအနောက်ရှက်မရှိယူဝစ်ပြီးအပြင်ထွက်သွားရဖို့သာစိတ်ဆုံးနေသည်စစော်အဲ့ဒါမင်းအင်စီမဟုတ်ဘူးမိခိုင်ကတရားမျှတစွာဝင်ရောက်ပြောလိုက်သည်အိုဗျာဘသူအင်ကြီးဖြစ်ဖြစ်ဝတ်ဆရာမရှိလို့ယူဝတ်တာပဲသူအင်ကြီးဆိုတော့ကဘာဖြစ်လဲဟစ်ကပြန်လာရင်ငါပြန်လျှော်ပေးမယ်စစောဒီပြို့ပြို့ဆူဆူအင်ကြီးကိုကောက်ဆုတ်ကအပြင်ထွက်ရန်ဟန်ပြင်းသည်ဖို့ထူဒီသူကိုယ်တိုင်မိဘတိုက်ထားသောအင်ကြီးလေးကိုကြည့်ပြီးမကြည့်မချမ်းနိုင်ဖြစ်နေစေရှိသည်ဖို့ထူလာရေချိုးတော့ကြည့်နောက်ကိုနင့်တစ်တာနဲ့တောက်ခတ်တာငါတော်တလုံးဝယ်ပေးမယ်ဖို့ထုကိုချော်ရင်းမိခိုင်မိဖို့ထဲသို့ပြောင်းဝင်လာခဲ့ရသည်ကော်ဖီကိုဆက်ဖြော်သည်ထိုအချိန်မှာညမအထွေးဆုံးလေးအီချမ်းများကနိုးလာခဲ့သည်အီချမ်းများသည်တိမ်လုံး၏အချစ်တော်ဖြစ်သည်ဖြူဖြူတေးတေးညလုံးဝဲဝဲလေးနှင့်ပါလာသောနှခမ်းလေးကချစ်စရာကောင်းလာသည်စပင်းလေးများကပျော်ပြောင်းပြီးနှက်မောင်းနေသည်ကော်ဖီတောက်မယ်မမခိုင်ကော်ဖီထည့်ပေးပါမင်းနာတင်းလေးညီမလေးတွားကိုကိုထုနောက်လိုက်တော့ချော်လေးမင်းတို့တတိထောင်အေးချမ်းမြသည်ဗမိတိုလေးပေါ်အောင်အင်းကြီးကိုမကအင်းရှိရေစီရှိရာသို့ဆင်းသွားသည်တင်ပါဖူဖူလေးကဗမိတိုကြားမှတဝက်တစ်ပြက်ပေါ်နေသည်ဒီနှစ်ဇွန်လဆိုရင်အေးချမ်းမြအသက်9နှစ်ပြည့်တော့မည်ဆောက်မိုးမွေးတာဆက်အောင်လေးတတိယဒန်းချောင်းသူကြီးပင်ဖြစ်တော့မည်အေးချမ်းမြကညံကောင်းသည်တွတ်တော့ကဲမကောင်းရှာစေအေးချမ်းမြမွေးပြီးမှစိတ်ဆင်းရဲစရာတွေကြုံရသည်ဟုမိမိကဆိုတတ်သည်
အချက်များသည်မျက်နှာပေါ်မှရေစက်များကိုလဝါးဖြင့်တက်ချရင်းမိဖို့ထဲဝင်လာသည်ဖင်ထိုင်ကုန်ငယ်ကိုကိုတိုင်မကစပွဲဝိုင်းမှဝင်ထိုင်သည်ကော်ဖီကိုယူကပကံထဲသို့လောင်းထည့်လိုက်သည်မမခိုင်လူစီထည့်ပေးပါမိခိုင်ကမြမငယ်ကိုကြည့်ကတပြင်းချမိသည်ကြွတင်တွေးထော့သည့်စကားကိုလည်းပြောရမည်ဖြစ်သည်မမခိုင်လေသူအောင်တကြထက်တယ်ပြီးမင်းနော်ပေပြုံနဲ့ထမင်းကြော်ထားတယ်လीရော့ထမင်းကြော်ကကော်ဖီခါခါလေးနဲ့မှဆလုပ်ကောင်းတာနော်အီချက်မြကခန်းကိုနှိပ်ပြရှာသည်ထမင်းကြော်ထဲမှပေပြုံလေးများကိုဇုံးငယ်ဖြည့်ရွေ့ရွေ့စားနေသည်စက်သွန်ဖက်များကိုဘေးသို့ဖေးချနေသည်ဖိုးထူးသည်မိဖို့ရဲရောက်သည်နှင့်အီချက်မြပကံထဲမှထမင်းကြော်ကိုဇုံးကြည့်ဖြည့်ခရွေ့စပြက်လိုက်သည်အီချက်မြမှဲ့သွားသည်မိခိုင်ကိုငိုတော့မြင့်မြင့်နာလေးနှင့်ပေါ်ကြည့်သည်မိခိုင်သည်သူ့ကိုဦးစားပေး၍ပေးပြုံများများထည့်ပေးထားခဲ့သည်အပေါ်ရန်ကဖြူပီချင်းဖြစ်ရာဖိုထူဤဇွန်ထဲတွင်အများကြီးပါသွားချေပြီဖိုထူကလည်းကွယ်တပကံတက်တက်စားတာမဟုတ်ဘူးမိခိုင်ကအေးချက်မြပကံထဲကိုပေးပြုံနဲ့ငယ်ထထည့်ပေးရင်ပြောရသည်ဖိုထူသည်ဒေဦးထဲမှပင်ထမင်းကြော်ကိုနှစ်ဆုံသုံးဆုံခက်၍ပူပူလောင်လောင်စားလိုက်ပြီးရေတခွက်တောက်ချလိုက်သည်ပြည်လင်းပစူးစားဖြစ်လက်တော့ခါလမ်းပေါ်သို့ဆင်းသွားလေသည်ဒီနေ့တနင်္ဂနွေနေ့မို့မောင်နှမတွေကြောင်းအားရဖြစ်သည်မိခိုင်သည်တိမ်လုံးကိုရှင်းလင်းတုတ်တင်ရန်နင်းနဲ့ဆော့ဆော့ထကချက်ပြုတ်နေခဲ့သည်မိမိကတော့ဒီလိုနေမျိုးမှာနင်းမြောင်အိပ်ပြီးမှဈေးသွားပေးလိမ့်မည်ရွှေကြားလေးနှစ်ယောက်သည်မိုးလင်းမှနေဝင်ထိအိမ်ပြင်ထွက်လည်နေတတ်သည်စာသည့်အချိန်တဆသည်တခုတော့နားအေးရသည်အင်တွင်နှစ်ယောက်တူမရှိကြသဖြင့်ရံဖြစ်တယ်မကြရတော့နှစ်ယောက်ဆုံးမိပြီးဆိုရင်ပင်ရံဖြစ်ကြပြန်သည်မိခိုင်အင်ရှိထွက်လာကပြက်ကရင်ကိုကြည့်မိသည်ဤဒီမှာမိခိုင်ဤနေ့စဉ်ဝတ္တရားသာဖြစ်သည်ပြည်လျင်မောစွာတပြင်းချမည်ခုလဲမိခိုင်တူတူလေးညီးမိပြန်သည်မိခိုင်သည်၁၆နှစ်အရွယ်နှင့်မလိုက်အောင်အဖွားကြီးလေးတစ်ခွဲညှိညူရင်းအိတ်ခမ်းထဲပြန်ဝင်ခဲ့သည်မိမိကိုလှမ်းကြည့်လိုက်သည်မိမိနူးနေပြီဖြစ်သည်မျက်စိမဖွင့်ပဲလူးလွန်းလိုက်သည်စပင်းရှိရှိနက်နက်များကခေါင်းအုံးပေါ်မှပြန့်ကျင်းနေသည်မိမိအသားက၆တွေ့နေသည့်တိုင်ဖြူစဲဝါဆွဲဖြစ်သည်ဖြူဝါသောအသားပေါ်မှမျက်ခုံးနက်နက်များနှာတန်တွတ်တွတ်နှင့်ပါလျရသောနှခမ်းတို့သည်အရွယ်တင်သောမိမိအလှကိုပြန့်နေကြဆဲဖြစ်သည်ငိုရလွန်းသည့်ဖြစ်မိမိမျက်လုံးများသည်မှုန်မိုင်းနေသည်တူတိုင်တချိန်ကရှင်းစုတောက်ပခဲ့သောအလှကိုလှစ်ဟနေဆဲဖြစ်သည်မိခိုင်သည်ငယ်ရွယ်ပြုံမြင့်သောဆဲကြောတက်ရွယ်ဖြစ်သည့်တိုင်မိမိအလှကိုမမီပါစေမိမိအလှကိုအမွေရသူကမြမငယ်အေးချက်မြသာဖြစ်သည်မိမိသမီးလန့်ထိတ်သွားပြီးအန်တီရိုစီဖုန်းဆက်လိုက်မယ်ကော်ဖီဖြော်ပြီးပြီမိခိုင်ကကတင်ပေးတွင်ရက်ပြီးတူတူညင်သာပြောလိုက်သည်မိမိကမျက်စိဖွင့်ကြည့်ပြီးကောင်းမြင်ပြသည်မမီကိုပြောလိုက်ဒီနေ့ဆော့ဆော့လာပါလို့ဟုတ်ကဲ့မိခိုင်လမ်းထိပ်သို့ထွက်ခဲ့သည်လမ်းထိပ်တွင်ယောက်ျားလေး၃-၄ယောက်ဝိုင်းဖွဲ့၍ရပ်နေကြသည်သူတို့သည်ရက်ွက်ထင်းမှမျက်နှာတိများဖြစ်သည့်တိုင်မိခိုင်တွားလာလို့ရှားပုံကိုငေးဆောင်ကြည့်နေကြသည်ပြောလက်ဆစကားများကိုရထားကြသည်မိခိုင်သည်အင်ဒရီရရလျှောက်လာသည်ဆော့ဆော့ရှိလားမခိုင်မိခိုင်ကိုတမင်နှုတ်ဆက်မှန်မိခိုင်တည်းဒီလန်ထင်မှရက်ွက်ကော်မတီဥက္ကဋ္ဌဤသားကျော်မင်းဖြစ်သည်ကျော်မင်းဦးသည်မိခိုင်ကိုတွေ့တိုင်းနှုတ်ဆက်မြဲဖြစ်သည်အခြားယောက်ျားလေးများသည်မိခိုင်ကိုခင်မင်လိုသည့်တိုင်းမိခိုင်၏အင်ဒရီကြောင့်တော်ယုံဖြစ်နှုတ်မဆက်ဝန်းကြမိခိုင်ကစိတ်မထင်းလျင်မထင်သလိုဘူးတော်တော်တက်သည်မဟုတ်လားမရှိဘူးမနက်ကလေးကထွက်သွားပြီမိခိုင်ကတတ်မှန်ဖြစ်ပြန်ဖြေလိုက်သည်ကြာလိများဤရှိမှပင်ဘာမှမထူးကြသလိုရှောက်လာခဲ့သည်ရှုတို့ရှန်တက်မဖြစ်ဂယုလည်းမဆိုင်မိခိုင်ဘဝတွင်မိခိုင်မိသားစုကလွယ်၍ဂယုဆိုင်ရမည်အရာဘာမှမရှိဟုမိခိုင်ထင်သည်ဖုန်းခဏဆက်မယ်နော်တယ်လီဖုန်းရှိရာကုန်စုံဆိုင်ရှင်ကိုခွင့်တောင်းပြီးမိခိုင်ဖုန်းဆက်သည်တစ်ဖက်မှသူမျှော်လင့်ထားသည့်အတိုင်း NTA သမီးជីជីဆွေအတန်ကပေါ်လာသည်ခိုင်မမမဆွေဩခိုင်အဖေကိုဘာပြောလိုက်ရမလဲဒီနေ့တော့အဖွာလမ်းနေမှာမဟုတ်ဘူးအိမ်မှာဥနုခောက်ဆွဲချက်စားကြတယ်လေခိုင်လာခဲ့ပါလားမလာတော့ဘူးမမဆွေအန်တီရင်းနေကောင်းလား
ကောင်းပါလေပန်တီထွေးရောမိမိကတော့ဒီလိုပါပဲမမဆိုရယ်အဖကိုပြောလိုက်ပါခိုင်ဖုန်းဆက်တယ်လို့ကောင်းပါပြီဒါပဲနော်ဟုတ်ကဲ့ခိုင်ကတယ်လီဖုန်းကိုချပြီးအကျွတ်တမက်ကိုအနည်းရှိအယုတ်စုဘူးကလေးထဲထည့်လိုက်သည်ပြီးတော့အိမ်တို့ပြန်လျှောက်လာသည်အဖွားမလာဘူးဆိုရင်မိမိစိတ်မကောင်းဖြစ်ချေုံတော့မည်အဖွားသည်အန်တီအေးနဲ့မိမိတို့ညီမနှစ်ယောက်နဲ့တမိငယ်ဖြစ်သူမိမိကိုပူချစ်သည်တွေ့တော့မိမိကချစ်သူမျက်နှာတရွာထင်၍ဖိဖိနောက်လိုက်သွားကလေးကအဖွားမတမိကြီးအန်တီအေးနှစ်သားနေခဲ့ရသည်အန်တီအေးအိမ်ထောင်ပြတော့ခါတွင်အန်တီအေး၏ခင်မွန်းရှိရာနတ်မောင်လန်းတွေရှိချင်းကြီးထဲသို့လိုက်သွားရသည်အဖိုးမကွယ်လူမိကမိသားစုနေထိုင်ခဲ့ကြတော့ဤစန်းကြောင့်ရှိအင်းငယ်ကိုအင်းငါချ၍ထားခဲ့သည်ယခုတော့မိခိုင်တို့မိသားစုအတွက်ဖြစ်လာရလေသည်မိခိုင်အိမ်မော်တက်လိုက်ရင်ပင်တန်ဆက်ကတကားကိုဝုန်းငနဲ့ပိတ်ပြီးနေကားမှပြင်းစင်လာတော့ဇော်ဇော်ကိုမြင်ရသည်ဇော်ဇော်ထမင်းတက်စားခြင်းဖြစ်မည်တွတ်သောမိခိုင်ကိုလှမ်းကြည့်လိုက်တော့ဇော်ဇော်မျက်နှာကတမူထူးခြားနေသည်ဟုမိခိုင်ထင်သည်ထို့ကြောင့်လဲဇော်ဇော်ကြောပြင်ကိုလှမ်းကြည့်မိပြီးမှအိမ်ပေါ်တို့အပြေးကလေးတက်လာခဲ့သည်ပစ္စယ်ငါပစိဘင်းနာချတာခဲ့မိပါလေမိမိဒီမြက်ခွေးဆောင်တွင်ကော်ဖီတောက်လျက်ရှိသည်မိခိုင်ကမိမိနာကိုမတော်နိုင်သေးပဲသူပစိကိုသာရှာနေမိသည်ဖဖေးထံမှငွေမရောက်မချင်းချွေတာသုံးဆွဲရမည်ဈေးဖို့ကိုပစိအိတ်တစ်ခုထဲမှထည့်ထားသည်မနေ့ကပေးပြုတ်ဝယ်ပြီးဖင်နာချထားမိသည်မသိနောက်မှစာကြည့်စပွဲပေါ်မှတွတ်တွေ့သည်မိခိုင်ကပတ်စံကိုဖွင့်ကြည့်ပြီးအပြေးလွှားရတက်လိုက်သည်။တွားပြီ။စစောလက်ချက်မိသွားပြီ။ငါးချက်ရွတ်နေပြီ။မမီးကဘာလဲလဲမိခိုင်။မမီးကလည်းမသိ။မမဆွေကပြောတယ်။အိမ်မှာအုန်းနှုတ်ခောက်ဆွဲချက်စားနေကြလို့လာနိုင်မှာမဟုတ်ဘူးတဲ့။မမီးကတပြင်းချလိုက်သည်။မမီးလည်းတက်တလုံးကျွန့်ခဲနေရတော့မှာပဲ။မမီးကမကြည့်မချမ်းရေရွတ်လိုက်သည်။အဖွားသည်အန်တီရဲ့အိမ်တွင်မိဘကြောင့်နဲ့အိမ်မူကိစ္စအလုံးကိုကြီးကျက်ကိုခဲ့ရသည်ကိုတိုင်မလုပ်ရသည့်တိုင်အိမ်ဖုံများကိုစီမံစီခိုင်းရသည်ထို့ကြောင့်လဲအဖွားမှာအသက်ကြီးသည့်တိုင်တရားဘာဝနာမပွားများနိုင်တမိငယ်မိမိစီတို့ပင်တင်းငွေငွေရုံအရက်တွင်မှလာလေတွေ့ဆုံနိုင်သည်တခါတည်းအန်တီအေးတို့မိသားစုအပြင်ထွက်လေလျင်အိမ်ဆောင်ကျန်ခဲ့ရသဖြင့်မလာနိုင်ပဲရှိရတတ်သည်မိမိသည်အဖွားကိုချစ်သည့်တိုင်အဖွားတာဝန်ကိုမယူနိုင်ခင်မိမိမှာမိသားစုတာဝန်ကိုပင်ခေခေရင်ရင်ထမ်းဆောင်နေရသည်ပြီးမိမိအပူကိုအဖွားထံသို့မကူးဆက်စေလိုပြီးသူတိုင်အောင်အဖွားသည်တမိဖြစ်သူ၏ဒုက္ခကိုကောင်းစွာသိရှိခံစားနေရလေသည်အဖွားသည်လည်းမိမိဒုက္ခကိုမကယ်နိုင်ပါခြင်းမိမိစည်းတော်တော့မိမိသည်စပင်ကိုပြီးစလွဲထုံးဖွဲ့လိုက်ပြီးဆွဲချင်းကိုကောက်ကင်လိုက်သည်မိခိုင်ကမိမိအင်းကြီးလေပင်ကျည်သည့်ပြုတ်မီဒီကိုတပင်းမီပြူသည်နေပါစေ၏မိမိကစိတ်မရှိသလိုပြောပြီးညကဝိအိတ်တီလုံချီကိုပင်ပြင်ဝက်ကထွက်သွားတော့သည်မိမိတွင်ပတ်စံတပြားမှပတ်မသွားပေမိမိသည်မိခိုင်ထံတွင်မိဘလောက်ကျန်သေးသည်ကိုပင်မြင်မြန်စိတ်မပြူတော့ဈေးကပြန်လာလျင်တော့ဟင်းချက်စရာအတင့်တင့်ပါလာတက်မိပါသည်မိခိုင်သည်ဈေးထဲတွင်တင်ရှိနေမည့်ကျွေးစင်းကိုမန်းစာတွက်ချက်နေမိသည်ဖေဖေတမီးစာရေးလိုက်ပါသည်ဖေဖေနေကောင်းရဲ့လားတမီးတို့လည်းနေကောင်းပါရဲ့တမီးတို့ဆမ်မိုးဝဲလေးနေပြီမို့စာချက်နေကြပါပြီတမီးလည်းစာကြိုးစားနေပါတယ်ဒါပေမဲ့ဖေဖေစစောကားတော့ကောင်းပါတယ်ပြောလို့မရဘူးတမီးကိုလည်းမကြောက်ဘူးစာလည်းမကြက်ဘူးတမီးတိတ်ဆိတ်မြင့်မိခိုင်းသည်စာရေးရင်ရုတ်တရက်ရက်ပစ်လိုက်သည်မိခိုင်းဝမ်းနဲ့လာသည်ငိုချင်လာသည်တကယ်တော့မိခိုင်ရေးချင်တာတွေကများလာသည်ဖေဖေကိုပြောပြချင်တာတွေသိစေချင်တာတွေမိခိုင်ရဲ့မှာအပြည့်ရှိသည်နေယောက်ျား၏ဖြစ်ပေမှုကိုခံယူနေရသောမိမတယောက်၏ဒုက္ခဖခင်၏အုတ်ထိန်မှုအောက်မှကင်းလွတ်ပြီးဘယံမတာဖြစ်နေသောယွယွမိုက်မိုက်တားယောက်ျားလေးများတိမ်လုံး၏ဒုက္ခကိုသိရှိခံစားနေသည့်မိမိ၏တောကရုတ်တရက်ရက်ပစ်လိုက်သည်စသည်စသည်မိခိုင်ရစ်ချင်တာတွေအများကြီးပါတွတ်တော်ဖေဖေဒီဒီစိတ်မချမ်းမြေ့ဖွယ်ရာစာမျိုးကိုအချိန်ယူဖတ်ရှုနိုင်ပါမည်လားဖေဖေတွင်ကမိခိုင်တို့မတိဆွမ်းနိုင်သည့်တောကတွေရှိခြင်းရှိနေမည်
ဘာပဲဖြစ်နေနေမိခိုင်စိတ်ကတော့ဖေဖေကိုချစ်နေစေပင်ဖြစ်ပြီးမိခိုင်ဒီစာကိုလုံးချေ၍ပြစ်လိုက်ပြီးကျောင်းမှကနန်းတင်ချာစာအုပ်ကိုဖွင့်ပြီးသို့တော့ဘာကူမှစိတ်ဝင်စား၍မရဒီနေ့မိခိုင်ရှစ်တန်းဖြေရမည်မိခိုင်တနည်းရှင်းလျင်မိခိုင်တန်းကငင်းနေသည်မိခိုင်ထက်တနည်းသာပိုကြီးသောကြီးကြီးဆွေပင်လျင်စေတန်းကျောင်းသူကြီးဖြစ်နေပြီမိခိုင်မှာဖေဖေနေပြောင်းရာသို့လိုက်ပါနေခဲ့ရသဖြင့်ကျောင်းအပြောင်းရွှေ့များပြီးအတန်းတွင်နာကုန်ရသည်ထို့ကြောင့်လဲဖေဖေကတာသမီများပညာရေးအတွက်ဆိုကားရန်ကုန်မှာပင်ပြန်နေစေခဲ့သည်ဤဒီကပင်မိမိတို့မိသားစုအတွက်ဂျိုဆိုးဝင်ခြင်းဖြစ်သည်ကင်ကြမာဆိုးဝင်ခြင်းဖြစ်သည်ဒီလိုမှန်းသာသိခဲ့ရင်မိခိုင်ပညာလုံးဝမတက်ချင်နေပါစေတော့မိခိုင်ရန်ကုန်သို့ပြန်ချင်ခဲ့မည်သည်မဟုတ်ပေဖေဖေနှင့်အတူနေတကာလက်နေခဲ့ရစဉ်ကမိခိုင်တို့မိသားစုမှာပျော်ရွှင်ချမ်းမြေ့ဖွယ်ရလေးပင်ဖြစ်ခဲ့ရသည်မြင်းမြပင်ကတိလင်တနိုင်စေကားမူမိမိသည်မင်းကြီးမညူဖေဖေတွားရာလိုက်ပါခဲ့တည်တာဖြစ်သည်ထိုစဉ်ကဖေဖေသည်တာမန်အငယ်တန်းညယုံပိုင်ကလေးသာဖြစ်ခဲ့သည်မိမိဖို့တော့မြေထားဝင်အတွင်မှအိမ်တန်းရလေးတွင်သာမကမြေထားတွဲပေါ်မှာပင်အိမ်ဖွဲ့နေရအောင်တော့ပြပြကြီးလိုက်နေမိတာဖြစ်မိမိကဖဖေကိုလက်ထပ်မိဆိုတော့အဖသည်ရင်ထုမနာဖြစ်ကတွားလီသူခင်မွန်းတဲ့ကိုတား၍ငိုရှာသည်ဟုမိမိကပြပြခဲ့ဘူးပါသည်ဖဖေသည်လူရိုးလူဖြောင်တဦးဖြစ်ခဲ့သည်ကြိုးစားသူဝိရိယရှိသူဖြစ်သည်သို့တော့ဖဖေမှာကနောက်ခံအင်အားမတောင့်တင်ရှာမိခင်မဆွမ်းမကြီးကိုလှုပ်ကျွေးနေရသည်ထို့ကြောင့်လည်းဖေဖေသည်ဆယ်တန်းအောင်တီနှင့်ကျောင်းမှထွက်ပြီးရုံပိုင်တင်နှန်းသို့တက်ခဲ့သည်အလုရခါဆာမှာပင်တရက်ွက်ထင်းနေငေချမ်းဆွေမိမိကိုလာခေါ်သည်မိမိသည်လည်းပညာတင်ဆဲကိုရန်ကျောင်းသူဘဝပင်ရှိသေးသည်အဖွားကိုချစ်တော်မိမိသည်သူချစ်တော်ဖေဖေအကြောင်းကိုဖွင့်ဟပြပြခဲ့သည်အေးစိတ်သည်ဟုအချစ်ပူခဲ့သောသမီးငယ်ကတတိတခွဲသားဖြင့်နှလုံးသားပြတနာကိုပုံမလင်းလင်းဖော်ထုတ်လာတော့ခါအဖွားမှာအံ့ဩရခြင်းထိတ်လန့်ရခြင်းဝန်းနည်းရခြင်းတို့ဖြင့်မိမိကိုရိုင်းနှက်မိသည့်အထိပင်ဖြစ်ခဲ့ရသည်ဟုဆို၏သို့သောတင်းကြလာသည့်ချက်ချင်မှုအကြောင်းမှပင်ဆမွေးနောက်ဆုံးရဝဲမိမိတယောက်ဖေဖေနောက်သို့ကောက်ကောက်ပါအောင်လိုက်သွားခဲ့လေသည်ဤဒီကတော့မိခိုင်မမွေးမီဖေဖေနှင့်မိမိတို့၏ဘဝပဲဖြစ်ပါသည်ဖေဖေနှင့်မိမိသည်တုံးနှစ်တာမြနေတကာလဲ၍ပျော်ပျော်ရွှင်ရွှင်နေခဲ့ကြပြီးမှမိခိုင်ကိုမွေးခဲ့သည်ထို့ကြောင့်လဲမိမိထက်တစ်နှစ်နောက်ကျ၍အိမ်ထောင်ပြုခဲ့သော NDA ကမက်ကြီးကြီးဆွေကိုအရင်မွေးခဲ့သည် NDA သည်မိမိလိုမဟုတ်နှလုံးသားကိုဦးစားမပေးတတ်မိခင်ဖြစ်သူကသဘောတူသောသူကိုသာယူခဲ့သည် NDA ခင်မွန်းမှာအဖိုးရှိခြင်းကပင်ရင်းနှီးခင်မင်ခဲ့သောမိဆွေတဦး၏သားဖြစ်သည်တချင်ကခြိစက်များဘိုးချုပ်စီမှဆိုင်ခန်းများကိုပိုင်ဆိုင်ခဲ့ဘူး၍ချမ်းသာကြွယ်ဝသည်ယခုလဲကြက်ရလုတ်ကိုအရင်နည်းဖြင့်လုံနိုင်၍စင်ရင်မသွားခင်သို့သောဖြစ်ရဘဝတွင်ပြပြုံနေခဲ့သူကမိမိသာဖြစ်ပါလိမိမိသည်အချစ်ကိုယုံစားသူဖြစ်ပြီးချစ်သူနှင့်နေရရင်နိဗ္ဗာန်ပုံသာဟုမိမိထင်သည်ထင်မည်ဆိုလေထင်စရာဖေဖေသည်ချစ်သူကိုပြုစုရရသည့်နေရာတွင်လျှောက်မရှိပေသားသမီး၃ယောက်ကိုဇက်တိုက်မွေးခဲ့ရသောမိမိကိုဖေဖေသည်အစဉ်ညတာဖိမခဲ့မိသည်ကိုမိခိုင်တိတတိအရွယ်တွင်ညီခဲ့ရဘူးလေသည်မိမိပြောသည်လိုမြမထွေးလေးအေးချမ်းမြကိုမွေးသည့်နှစ်တွင်မှဒုက္ခရောက်ခဲ့ရသည်အေးချမ်းမြကိုမိမိမလိုခြင်းပဲနှင့်ရခဲ့ခြင်းဖြစ်သည်ကလေး၃ယောက်၏ဒုက္ခကိုဖက်လာကြီးခံလိုက်ရသောမိမိသည်သားသမီးမမွေးအောင်တတိပြုနေခဲ့သည်ဖေဖေအလုတ်ကလည်းတိုးတက်လာသည်လက်ထောက်ရုံပိုင်အစင်ရောက်လာသည်ထို့ကြောင့်လဲမိမိအင်ထောင်ရည်သည်ခြောင်လေးစပြူလာသည်ထို့စဉ်မှာအေးချမ်းမြကိုမထင်မှတ်ဖဲကိုဝင်လဲခွက်ရသည်မိမိစိတ်ပြက်နေစင်မှာပင်အစင်မပြေသည့်အကြောင်းကပေါ်လာသည်ဖေဖေအထမရုံပိုင်ကြီးကဖေဖေကိုမကျင်နဲ့သည့်ကိစ္စဖေဖေသည်ခြောက်ပြက်ကင်းမဟုတ်သည့်တိုင်အတန်တင်းတော့ရွေးဖြောင်းသူတဦးဖြစ်ခဲ့၏ဖေဖေတို့လုပ်ငန်းတွင်ကိုလင်းလင်းလင့်တလို့အကျိုးမြတ်ခံစားရသည်များရှိသည်ဖေဖေဒီလဲလုံးဝလူကင်းသူမဟုတ်သို့တော့မတန်တဆကိစ္စမျိုးကိုတော့ဖေဖေရှောင်သည်တီလာထင်းသည်
ထိုအခါဖေဖေပြိပခကိုရင်ဆိုင်ရသည်တဖက်သား၏ဖိနှိပ်မှုထိုးနှက်မှုတိုက်ခိုက်မှုတို့ကိုဖေဖေမှာခံနိုင်ဆန်းရှိတော်လေဇနီးနှင့်တာသမီများကိုဆက်ဆက်ထိမြမခံစေခြင်းမှာထို့ပြင်နေတကာပြောင်းရင်းနေနာဆုံးရှုံးနေရသောတာသမီများ၏ပညာရေးနှိမ့်ချနေမှုကိုလည်းဖေဖေမလိုလားထို့ကြောင့်မေဖေဖေကမိမေစုအတင်းညင်းနေတီကြမှပင်မိခိုင်တို့မိသားစုကိုရန်ကုန်သို့ပြန်လွှတ်ခဲ့သည်ထို့စဉ်ကတော့မိခိုင်သည်ရန်ကုန်မှပြန်နေခဲ့ရမည်ကြောင်းကောင်းကောင်းမှတက်ခွင့်ရမည်ဟုတွေးကဝမ်းသာပျော်ရွှင်ခဲ့ရသည်ယခုတော့မိမေရောမိခိုင်ပါရင်ကျိုးရမည်အဖြစ်တွေ့ကြုံလာခဲ့ရလေသည်ရန်ကုန်ရောက်သည်ဆိုရင်ပင်မိခိုင်တို့ပထမဆုံးရင်ဆိုင်ရသည်ကနေရေးထိုင်ရေးပင်ဖြစ်သည်စမ်းကြောင်အင်းတွင်အင်ကားများကိုစင်ခိုင်းနေရသည်ရာမိခိုင်တို့မိသားစုမှအန်တီအေးတို့အင်းတွင်ပင်တောင့်တင်နေခဲ့ရသည်အဖွားအနေဖြင့်တမီးငယ်နှင့်မိများကိုပြန်လည်တွေ့ဆုံရ၍ဝမ်းပန်းသက်သာရှိရှာတော်လေအန်တီအေးမှမူမိသားစုတပြုံတမကြီးကိုအိမ်မော်တင်ထားရ၍စိတ်လက်မကြည်မသားဖြစ်နေပုံရပေသည်မိမေဒီတစိမ့်ဖက်တော့အမိုင်အိမ်တွင်မျက်နှာငရရှာပေသည်တနိုင်တမျမိခိုင်တို့မိသားစု၏စားစည်ကိုထည့်ဝင်နေရသည်မိခိုင်မမူရင်ကုန်ရောက်ဆောင်မှုအစစရရာအတိတ်ဆန်းဖြစ်လျက်ပြိုစရာကြီးတာဖြစ်ခဲ့ရသည်ထိုစဉ်ကမိခိုင်က12နှစ်ကြည်ကြည်ဆွေက13နှစ်ရှိပေပြီမိခိုင်ဒီကြည်ကြည်ဆွေနှင့်အတူကားစီကကျောင်းတက်ရသည်ကြည်ကြည်ဆွေအောင်တက်နိုင်ဆွေနှင့်ဖိုးထူးစောစောတို့ကတကြားမိခိုင်နှင့်ជីជីဆွေကတကြားဖြစ်သည်မိခိုင်သည်သူထက်အသက်တစ်နှစ်သာပိုကြီးတော်လဲတွက်လက်ချက်ချာလာတော့ជីជីဆွေကိုကြည့်ကအားရကျနေမိသည်သူ့အမသည်လှလဲလှသည်မိခိုင်ကရေချိုးလျင်ထမိန်ကိုခါမှသာစီထားသည့်တိုင်ជីជីဆွေကမူရေချိုးခန့်မှထွက်လာလျင်ထမိန်ကိုရင်ရှားတက်သည်မျက်နှာတုပ်ပွားကိုမလုံတလုံးခြုံထားသည်မှန်တင်ကုန်းရှိတွင်စကြထိုင်သည်ရှင်မိမကဗိုလ်လီမကြတော့အင်းကြီးကိုဝတ်သည်ជីជីဆွေရင်သားများသည်ဖွင့်ထားစွာပြုတ်နေပေပြီမိခိုင်းသည်နေရွက်နားတွင်ဝဲနေသောជីជីဆွေသပင်ဖဖလေးများကိုအားစတော်လေမိမိကသပင်မဖြတ်ရဟုတားမြစ်ထားသဖြင့်သူ၏သပင်များမှာပခုံးကိုကြုံနေပေပြီစစ်ဆက်မိနှစ်ခွကိုတင်းတင်းကျစ်ထားရသဖြင့်တီးတွေ့သောမိခိုင်းမျက်နှာလေးမှာပို၍လုံးစစ်နေသည်ជីជីဆွေကတနက်ခါကိုဖုန်နေအောင်လင်းပြီးနှခဲဆူဆီဖြွဖြော့ကိုတုံးတီတိုင်းမိခိုင်မတနက်ခါကိုပိနေအောင်လင်းရသည်မျက်နှာမှာတနက်ခါမရှိရင်မိမိကနှစ်ဖူးကိုခက်နနာလေးခောက်တက်ပေသည်မိခိုင်နှင့်ជីជីဆွေကတခန်းတည်းအရာသည်တယောက်တကရင်စီအရာသည်ជីជីဆွေသည်ညဝင်အင်ကြီးပပလေးကိုဝှထားရာမိခိုင်မလုံကြည်မပါတော့ជីជីဆွေကိုအောက်ပိုင်းကိုရေရေမကြည့်ဝជីជីဆွေသည်အင်္ဂလိပ်တခြင်းတစ်ပိုင်းတစ်စကိုလည်းဤတက်သေးသည်မိခိုင်စာကျက်နေစဉ်တွင်ជីជីဆွေသည်စာရီတကုန်းကုန်းရင်းနေတက်သည်ဒီနေ့တွင်တော့မိခိုင်ကသူတို့ကတင်းနှလုံးသားတွင်ရှိသောជីជីဆွေစပွဲပေါ်မှစာတစံကိုဖတ်ကြည့်မိသည်ဖျားဖျားရီးစာစာတွင်များလားထိုအချိန်မှာជីជីဆွေ၏ဒေါသနှောသောအတန်လေးကမိခိုင်ကိုတုံ့လှုပ်စားသေးသည်ဟေ့တော့သူမသူများစာကိုခုတ်ပတ်တယ်ဆိုတာတရိုင်းနဲ့အလုံးกว่าတည်ရလားမဆွေနင်းနေမှမကြိုက်ဘူးမိခိုင်ဒီအယောင်တောက်နေတော့ជីជីဆွေမျက်လုံးများကိုကြည့်ကအကြောက်ကြီးကြောင်သွားမိသည်ပြီးတော့ပြောမိပြောရာပြောလိုက်မိသည်ခိုင်မတိလို့ဖတ်မိတာပါမမဆွေခိုင်အင်တီအေးကိုလည်းတိုင်မပြောပါဘူးជីជីဆွေကပို့လို့ပင်ဒေါသဖြစ်သွားပုံရသည်အမေတိုင်ချင်တိုင်ပေါ်ဘာလဲဒါကိုမိခိုင်ကရီးစစာများထင်းလို့လားဒါမျိုးမျိုးခင်စီကိုရေးရစားกว่าတည့်လားမျိုးမျိုးခင်ကကို့အချစ်တော်မိခိုင်မျက်လုံးများဝိုင်းသွားသည်မိန်းကလေးချင်းရီးစစာရေးတော့အထိတ်ပဲကိုလည်းနားမလည်ပဲရှိရသည်မိခိုင်တို့နေသည့်အမျိုးသမီးအကြောင်းတွင်အချင်းရောကထားနေကြသည်မိခိုင်တော့ဘာမှနားမလည်မီជីជីဆွေကမိခိုင်ကိုရာဇသံပေးသည်မိခိုင်စပွဲကဟိုဘက်မှာပဲဟာကတင်မော်ထိုင်ရင်ဟိုဘက်ကို6လောက်ချထိုင်မို့ဒီလိုမှမဟုတ်ရင်လဲဆွေစပွဲကိုဟိုဘက်ရွှေ့လိုက်မယ်။မရွှေ့ပါနဲ့မမဆွေ။ခိုင်စပွဲမှာပဲခိုင်နေပါတော့မယ်။မိခိုင်ဒီမျက်ရည်များဝဲလျက်ကပြန်ပြောမိသည်။ဒီတုန်းကလေးကသူတစ်ပါးအိမ်မှာနေရတော့မိခိုင်တို့ဘဝကိုလည်းအငြိယာမန်းတည်လာခဲ့သည်။မိခိုင်မှာជីជីဆွေကဲ့သို့ပင်
ကျောင်းကောင်းကောင်းမှတက်ခွင့်ရသည့်တိုင်စာမလိုက်နိုင်ဖြစ်နေရသည်အတန်ကအနှိမ်ခံရသည်အင်ကြားတော့လေအနှိမ်ခံရသည်ជីជីဆွေဖခင်အန်ကယ်တန်းဆွေကမိခိုင်ကိုစာပြပြရင်ជីជីဆွေကိုပြောသည်ជីជីဆွေကတစ်ခါနှစ်ခါသာပြပြပြီးညံသိပ်တုံးတာပဲတင်းရတာစိတ်မရှိဘူးဟုခခတီတီဆိုသည်မိခိုင်မိမပင်စူးစားစီကမူအင်္ဂလိပ်စာကိုជីជីဆွေကဲ့သို့ပင်အတန်ထွက်မှန်အောင်မဖတ်နိုင်ခဲ့မိခိုင်မနေတကာလှည့်၍တိုးကျောင်းများမှသာစတင်ခဲ့ရသည်။ကျောင်းစာနေကလေးကအင်္ဂလိပ်စာသင်ရသောជីជីဆွေကိုဗင်မာလီယင်မိနိုင်ပါမည်နီ။ဒါကိုပင် NTA ကစဉ်းနေနေပြန်သည်။အဖွားကမိခိုင်ကိုအားပေးချာသည်။မိမိကတော့ခက်မစိတ်သာနေလေသည်။စောစောနှင့်ဖုတ်ထုသည့်တက်ဆွေနိုင်နှင့်ပေါင်းကအပျော်ကျူးနေသည်။သူတို့ချင်းကတော့အလွမ်းတင်ကြသည်။အချိန်တန်လျင်စားလိုက်အပြင်ထွက်လေလိုက်နှင့်တဘူးတွေတွေရှိကြသည်တွတ်တော်စောစောနှင့်ဖို့ထုမှာတဖြည်းဖြည်းရင်ပြစ်စပြူလာသည်ငင်းခုန်တက်လာသည်တက်နိုင်ဆွေကစောစောကိုတားဆီးကလေးလိုနှင့်သူ့ဘက်သို့ခွဲထုတ်နေသည်ထို့ကြောင့်လဲဖို့ထုကအကုတ်နှစ်အောင်လုံးကိုနာကြီးနေခဲ့သည်ကြာတော့လဲမိခိုင်သည်အိမ်မာနေရသည်ကိုငင်းငွေလာသည်ဖေဖေကလည်းမိခိုင်တို့စီပြောင်းလာကစားကတစ်ခေါက်သာလာပြီးနောက်ပိုင်းရောက်မလာတော့ငွေတော့မှန်မှန်ပို့သည်ထင်သည်မိမိကိုကြည်ရသည်မှာအခုတလောကြည်ကြည်ရွှင်ရွှင်မရှိလားမိမိလည်းဒီမှာနေခြင်းဟန်တော့မတူကိုကိုအိမ်နဲ့နေခြင်းရောမြည်ဖေဖေရန်ကုန်ပြောင်းဖို့မစူးစားဘူးလားစူးစားလျက်နဲ့မိရသေးတာလားမိခိုင်မသိချင်းအန်တီအေတို့အိမ်တွင်မိခိုင်တို့မိသားစုတောင်းတင်နေခဲ့သည်မှာသုံးနှစ်နီးပါးတိုင်ခဲ့သည်မိမိမျက်နှာလည်းတစ်နေ့တစ်နေ့ညှို့နှံ့လာသည်တခါတည်းဟန်မိမိငိုသည်ဟုလည်းထင်သည်အမတ်တင်တင်ကြီးကြီးဆွေမွေးနေ့တွင်မိမိငိုဒီကိုတိတိကျကျမြင်လိုက်ရသည်သူနေ့ကနတ်မောက်လန်းတွေမှခြံကြီးတစ်ခြံလုံးစီကားလှပနေသည်တာမန်ကလေးငယ်တဦးဤမွေးနေ့ကိုအိမ်မြစစ်စစ်ကားကားလုပ်ဒီကိုလည်းမိခိုင်အံ့ဩနေသည်မိခိုင်ဆိုရင်မွေးနေ့ဟူ၍တခါဘူးမှမကြုံစဘူးညီတိအထိမ့်မတ်မြမလုံစဘူးတွတ်တော်ကြီးကြီးဆွေမွေးနေ့တွင်သူပါရော၍ဝေကောင်းဆလာဝေးရသည်NTA ကစိတ်လိုလည်းရအင်းကြီးတစုံချုပ်ပေးသည်ជីជីဆွေကတော့ပြောဖွေရမရှိပုံမြင်လေးကနှစ်သမီးလေးလိုလှနေသည်မျက်ဆောင်တွေကလည်းတပုံကြီးရသည်ကျောင်းမှာတငယ်ချင်းများကိုជីជីဆွေနှင့်အတူလိုက်နှုတ်ဆက်ပြီးမိခိုင်တယောက်ထဲခြံနောက်ဘက်သို့ဆင်းလာခဲ့သည်ခြံထဲတွင်လှတာနေသည်လှရန်အောက်တွင်ပြင်းစီနီလေးများကလှပစွာပွင့်ဖူးနေသည်ပြင်းစီပင်တန်းနှပေးမှခုံတန်းရတွင်မိမိနှင့်ဖွားဖွားသည်အေးလူလူထိုင်ရရှိသည်ဒီရင်တွင်အဖွားနှင့်မိမိကိုနှစ်ယောက်ထဲလွတ်လွတ်လပ်လပ်တွေ့ရသည်မှာဒီတစ်ခါသာရှိမည်ထင်သည်ဒါကလည်းအန်တီအေတို့တတွေ့ဝင်းနေပွဲအတွက်အလုရှုံ့ရရဖြစ်ပေမည်မိခိုင်သည်မိမိတို့စီပြေးကြသည်မိမိမျက်နှာကိုတိတ်တိတ်ကွက်ကွက်မြင်သာသည့်နေရာရောက်ခါမှမိခိုင်ခြေလမ်းများကတုံသွားရသည်မိမိမျက်နှာတွင်မျက်ရည်တွေနဲ့ပါလားတမီးအရှိမသွားနေချေလေအဖွားကလမ်းပြောသည်မိမိသည်မိခိုင်ကိုမြင်ခါမှတူ၍တစ်ချက်ရှိုက်လိုက်သည်ခလီစိတ်မကောင်းဖြစ်နေပါမယ်တမီးရဲ့အဖွားကနှစ်သိမ့်လိုက်သည်မိခိုင်တကယ်ပင်စိတ်မကောင်းဖြစ်သွားရသည်ជីជីဆွေနှင့်ရော၍ပြုတ်ခင်းမိသောစိတ်လေးများပင်ပျောက်သွားသည်အမှတ်မထင်ခေါင်းဝင်ဆကိုဆုတ်ချိန်နေမိသည်မိမိရှိုက်တန်ကပေါ်လာပြန်သည်ခိုင်ရင်ဒီမှာဟေးပက်ကီတို့ပြန်ကြမလို့ရဲ့ဟေးခိုင်ပြောက်သွားကြပြီလေជីជីဆွေတန်ကိုကြားရ၍မိခိုင်ရောမိမိတို့ပါလှူရှာတတ်ကြသည်တွားလေးတမီးတွားလိုက်哦မိမိကအလင်းမြန်ထွက်သွားစေလိုဟန်ဖြင့်ပြောလိုက်သည်မိခိုင်စိတ်ကလည်းမိမိနှင့်ဖွားဖွားကိုជីជីဆွေမြင်သွားမှဆို၍အလင်းမြန်ပြေးထွက်ခဲ့သည်မိခိုင်၏ပျော်ရွှင်မှုသည်ခြေနောက်ဘက်တွင်ကြံ့ခဲ့လေသည်ပွေတိမ်၍ဘောလုံးများကိုလိုက်ဖြုတ်နေရသည့်အချိန်ထိမိခိုင်မျက်နှာသည်ညူနေလေသည်အရာထဲရောက်ရင်မိခိုင်မှမျက်ရည်ကျမိသည်ဘာမှမသိရပဲနဲ့မိမိအဖိုးသည်မိခိုင်ရင်တို့ကူးဆက်ခဲ့ရသည်ညီအဖေနောက်မေးမှရပြီတဲ့မိမိကတူတူတိတ်တိတ်ပြောလိုက်သည့်တိုင်မိခိုင်ရင်မှအကျဉ်းကြီးမြည်ဟေးသွားသည်ဆက်ဆက်တုံသွားသည်စောက်တရားမရဖြစ်သွားသည်မိမိကိုလည်းထိလင့်တစားကြည့်မိသည်မိမိသည်မိခိုင်လောက်လှုပ်လှုပ်ရှားရှားမဖြစ်တကယ်တော့ဒီသတင်းကိုမိမိတည်တည်မှာ
အတန်ကြာခဲ့ပြီးဖြစ်ဟန်တူသည်သူတိုင်မိမိမျက်လာကိုချလိုက်စင်းမှပါပြင်ဖို့သူမျက်ရည်များစင်းကြလာသည်မိမိကအတက်မထွက်ပဲရှိုက်လိုက်သည်မိခိုင်သည်မိမိကိုဖက်ကားငိုချလိုက်သည်ဖေဟုံးကယူသွားတာလဲမိမိမိခိုင်တို့ပြောင်းလာတာမှသူ့မြစ်ပဲရှိသေးတယ်ဟုတ်လားမိမိရဲ့မလိုတဲ့လူတွေကပြောတာလားမှမသိတာသမီးဖြစ်ဖြစ်စီဆာရီးပြီးမေးကြည့်မယ်မိမိအိုးသမီးလိုက်သွားမယ်လေမိခိုင်သည်တကူတူဆေကျော်တက်ရွယ်မိမိငယ်လေးစူတီကိုမှုသွားသည်ဖေဖေနောက်ကိုတကယ်ပင်လိုက်သွားခြင်းသည်ဖေဖေကိုသူပြောရင်ရှားလိမ့်မည်ဟုလည်းထင်သည်ဖေဖေသည်မိခိုင်ကိုဖေတူတမီဦးမို့အချက်ဆုံးလဲဖြစ်သည်မိမိကြားတာကြားပြီတမီသူစာမေးတာလည်းကြားပြီငွေလဲမမှန်မပို့တော့ဘူးမိမိသည်ရှင်သေးတွင်တော့ကကိုတင်းစီထားခဲ့ရရှာပေမည်ယခုမှပွင့်အံ့၍ကြလာခြင်းဖြစ်သည်မိခိုင်သည်မိမိအားထရာတမိကြီးပင်ဖြစ်ပြီမဟုတ်ပါလားပြီးမိမိဒုက္ခကိုမိခိုင်မသိလျင်မဖြစ်တော့မိမိအနာတွင်မိခိုင်သာရှိသည် NTA တို့အိမ်မှစင်းချောင်းတို့ပြောင်းလာရသည်မှာတုံးလာမြကြခဲ့ပြီအိမ်ပြောင်းသည့်ကြောင့်မိခိုင်ကိုယ်တိုင်ဖိဖိစီစာရေးခဲ့ရသည်သည် NTA တို့အိမ်မှမို့ဖိဖိမလာဘဲနေခဲ့သည်သာဖြစ်ရမည်မိခိုင်တို့ကြီးသာနေလျင်တော့ဖိဖိပြေးလာမည်မှာမုန်းချဟုမိခိုင်တွတ်ထားခဲ့သည်ပေါ်မလာတော့ဖေဖေကိုပင်နေနိုင်လိုက်တာဟုထင်ခဲ့သေးသည်ယခုတော့ဖေဖေသည်မိခိုင်တို့ကိုတကယ်ပင်စိတ်ခဲ့လေပြီတကားထုညာကမိခိုင်အိမ်မဆိုးများကိုမင်ရသည်မူလျက်နှင့်မိခိုင်အိပ်ပျော်သွားခဲ့သည်အိမ်မထဲတွင်တော့ဖေဖေကမိခိုင်ကိုချော့မြူနေသည်ပလက်ကုံရထားတွဲကြီးပေါ်တွင်မိခိုင်တို့မောင်နှမ၃ယောက်ကိုတင်ကားဖေဖေကတွန်းပေးနေသည်ပြီးတော့မိခိုင်သည်ဖေဖေလက်ကိုဆွဲကရထားလမ်းတစ်လျှောက်ပြေးလွှားနေသည်ဇလီဖာတို့များပေါ်သို့မိခိုင်ကခြေထောက်ကျအောင်လှမ်းနေရသဖြင့်မိခိုင်ကိုယ်လေးကမကြာခဏလဲပြုတ်နေရလေသည်ဇလီဖာတို့များကအလန်းကျယ်သည်မိခိုင်ခြေလမ်းကငင်နေသည်မိခိုင်ခြေထောက်သည်ခြောက်ခင်းများကိုမကြာမကြာနှင်းမိသည်နောက်တော့တန်လန်းတစ်ဖက်ပေါ်တွင်မိခိုင်ကကိုကိုဟန်လျက်တပြေးညီအောင်ရှောက်သည်လေမကြစေရန်လက်နှစ်ဖက်ကိုဆန့်ထားသည်ဖေဖေကမိခိုင်လက်ဖျားများကိုကိုင်းကထိမ့်ပေးသည်တခါမှာတော့မိခိုင်မဟန်နိုင်ပဲဖေဖေကလည်းမမိလိုက်ဖဲနဲ့တန်လန်းပေါ်သို့လင်းကျသွားသည်အမလီမမေရေမိခိုင်လန့်၍အော်မိသည်တမီဘာလဲတမီတဖက်အရာမှမိမိကပြေးလာသည်မိခိုင်ချနာကိုမား၍မိခိုင်ကိုလှုပ်နှိုးသည်မိခိုင်ကိုယ်တွင်ချွေးများဖြင့်ဆွဆွဲနေလေသည်ပါပြင်ပေါ်တွင်မြေရီချောင်းများထင်နေသည်ဖေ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 မိခိုင်သည်ခေယောင်ကရန်ရေရွတ်လိုက်သည်အတန်ကြာမျှမိမိရင်ခွင်ထက်တွင်ခေါင်းအက်ခါငိုချလိုက်သည်မိမိသည်မိခိုင်ကြောကိုပတ်သက်ရင်းရှိုက်လိုက်ပြန်လေသည်အင်ရှေခန်းတွင်တော့စောစောနှင့်ဖိုးထုသည်အိမ်မောကြလျက်ဘလောက်သားယူမှလဲ50သားပါတော့ညီတို့အိမ်ကလည်းဟင်းစာတေကြီးတာကိုအမေသားတဲ့ထွက်တလုံးမကမြောင်းချင်ရောင်းချင်ပုံစံဖြစ်ပြောလိုက်သည်မိခိုင်မျက်နှာပြက်သွားရသည်ဖေရောင်းချင်တော်မလဲလေအကျွေးချီယူနေရတာကိုဟုလဲစိတ်ထဲမှရေယူမိသည်တကယ်တော့အမေသား50သားကိုပြုတ်ကျော်လောက်ခါစောစောတို့ကျောင်းတို့ယူမိထမင်းဘူးတဲ့တွင်ဗနရက်ခံအောင်ထည့်ပေးရပါမလဲဟုမိခိုင်တွက်နေရသည်ဟင်းဒီဟင်းရဲ့ကျော်ကိုထည့်ပေးလျင်မောင်နှမနှစ်ယောက်ကနှာခေါင်းရှုပ်သည်အိမ်မှာတော့မိခိုင်တရားချလွန်၍သူတို့စားသည်ဒါထက်ညဖေးစီကငွေမလာသေးဘူးလားထွက်တလုံးမကမိခိုင်လက်ညှိုးထုတ်ပြသည့်အသားကောင်းကောင်းကိုမလီးပဲအစီရွတ်ပေါ်တော့နေရာကိုရွှေလီရင်ပြောလိုက်သည်နာခင်နေပါပြီခုပဲလာကုန်တော့မှအရင်လားကလည်းစင်းရဲမရှင်းပေးဘူးတစိတ်ညမေကိုပြောချစ်စမ်းမအောင်ဟုတ်ကဲ့ပါချိန်ဝင်ရှာကအလေးပတ်တို့ထွက်ချင်ချင်းရှိနေသည့်တိုင်ထွက်တလုံးမကချိန်ခွင်ပေါင်းထက်အလင်ဥအောင်အမေသားများကိုဆွဲယူလိုက်သည်ပြီးစက်ကူဖြစ်ထုတ်ကချင်းနောက်နဲ့ပြစ်ထည့်လိုက်သည်သူပြုသည်များကြည့်နေရကမိခိုင်ဘာမှမပြောရေနှုတ်ကျန်းရှာကျန်းဖြစ်အွန်လိုင်းလျင်မိခိုင်သာအရှက်ခွဲရသည်မိခိုင်သည်ဈေးမထွက်ကအရှိဘက်လမ်းကြားလေးထဲဝင်ခဲ့သည်မိခိုင်တို့နေရာဟင်းရတာလမ်းထဲသို့ဒီလမ်းကြားလေးမှဖြည့်၍ပြန်ရမည်ဖြစ်သည်မပြောတော့လမ်းထဲအရောက်တွင်ကျော်မင်းဦးကိုတွေ့ရသည်ကျော်မင်းဦးသည်စီကရက်တလစ်ကိုလက်ကြားမြင်ထားရမှလက်ကိုနောက်သို့ဝှက်လိုက်သည်ကျော်မင်းဦးသည်မိခိုင်နှင့်တတူရွယ်တူဖြစ်သည်တူတော်ဇော့ဇော့အပေါင်းအသင်းဖြစ်သည်
စောစောစီးကရက်တောက်တီးကိုမိခိုင်လုံးဝမကြိုက်ဤဒီကိုကျော်မင်းဦးကလည်းတီး၍မိခိုင်ကိုအနည်းငယ်ယွန်းသွားပုံရသည်သူဒီမိခိုင်ကိုရင်းနှီးကျွမ်းဝင်လို့ဒီမဟုတ်လားမိခိုင်ကသူ့ကိုတာမန်မျှပြုံးပြပြီးမတီကျိုးချုံပြု၍ဆက်လျှောက်လာခဲ့သည်သူကမိခိုင်နောက်မှပြေးလိုက်လာသည်ခိုင်ဆွေးချင်းကအလေးကြီးပဲလားကျွန်တော်ကိုပြေးလေနေပါစီရပါတယ်ကျော်မင်းဦးလက်တွင် secret ကိုမမြင်ရတော့ပြီစောစောအိမ်မှာစာကြက်ရေးလိုက်ရင်ကောင်းကောင်းမကြက်ဘူးကျော်မင်းတို့လည်းကြည့်ပြောဦးပေါ့မိခိုင်ကအမကြီးတယောက်လေတန်းဖြစ်ပြောလိုက်သည်ကျော်မင်းကမူမိခိုင်စီမှစကားပြန်ရရန်စူးစမ်းနေသူပြီးပြီးအကြိုက်တွေသွားသည်မိခိုင်စိတ်ဝင်စားမိအချက်များကိုလည်းကြွတွင်တွေးတောထားခဲ့ရသည်ကျွန်တော်တို့ကအမြင့်တိုက်တွန်းပါလေကျွန်တော်နဲ့ပေါင်းလို့တော့မပြည့်စည်စေရပါဘူးသူကတခါတခါမကြီးကြီးလန့်ကအောင်ထေးတို့နဲ့တော်တော်ပေါက်နေဟူကောင်တွေကတကိတ်ကလေးတွေကျော်မင်းဦးဒီမိခိုင်ကသူ့မောင်ငယ်အပေါ်အလွန်လေးထားစိုးရင်တမန်တီး၍တမင်ပြောလိုက်ခြင်းဖြစ်သည်သူ့ကိုယုံကြည်ကိုးစားစေခြင်းသည့်တဘောလဲပါသည်သို့တော့ကိုကိုကိုဂုံတင်၍သူ့တပားကိုနှိမ်ချသည့်တဘောကိုမိခိုင်မနစ်သက်ပြီးသို့တော့အောင်ထေးတို့နဲ့ပေါင်းတည်ဆိုခြင်းကိုတော့တကယ်ပင်စိုးရင်သွားသည်အောင်ထေးတို့တတိုက်သည်စံကြောင်တဝိုက်တွင်နမည်ကြီးသည်ဘယ်နေရာမှာရိုက်ပွဲဖြစ်ပြီးဟေဆိုလျင်သူတို့လူတယောက်လမ်းပေးလဲနေနေသူတို့ကိုအရင်ဆုံးအစစ်ဆေးခံရသည်ဟင်းဒရာလမ်းဒီလမ်းတို့လေးဖြစ်သည်လမ်းထဲဝင်ပြီးမကြာခင်ပင်ကျော်မင်းဦးတို့အင်းရှိရောက်လာသည်ကျော်မင်းဦးကအိမ်ထဲဝင်နေရည်၍မိခိုင်ဝမ်းတာသွားရသည်မိခိုင်သည်ယောက်ျားလေးတယောက်နှင့်ရှင်တွဲလျှောက်သွားရမည်ကိုအနည်းငယ်ယွန်းမိသည်ပြီးတော့ဒီလမ်းထဲကလူတွေကမိခိုင်တို့တားမိကိုမျက်လုံးတောက်ထောက်ကြည့်နေသည်ဟုမိခိုင်ထင်သည်မေမေဒီဒီရက်ကွက်မှာမေပြီးဒီရက်ကွက်မှာပင်ကြီးပြင်းသူဖြစ်သည်မေမေတို့ညီမသည်အလားစင်းဝင်ခဲ့သူများပြီးပြီးနမည်ကြီးခဲ့သည်မေမေကပညာမဆုံးခင်ချစ်သူနှင့်ခွေးရလိုက်သွားခဲ့၍ကွယ်လွန်သူခင်မူး၏အရှိန်အဝါဖြစ်ထေဝါခရသောအဖွားမှာမျက်နာပြက်ခဲ့ရဘူးသည် NDA ကိုအံကဲတန်းစွေနှင့်အတင်းပြစားလိုက်တော့လဲတမက်ဖန်းသည်သမီးကိုစိတ်မချ၍အလင်းမြန်စီမံသည်ဟုအပြောခံခဲ့ရသည်ယခုခါမိမိတယောက်သားသမီးတွေနှင့်ဖေဖေမပါဘဲပြန်လာတော့လေအံ့ဩစူးစမ်းလာကြပြန်သည်မိခိုင်သည်အင်းရှင်းမြောက်မိကပင် NDA တို့ကောက်ရထားသည့်ကိုလက်မြင်လိုက်ရသည်ဘော့စကွန်အဖြူကလေးဖြစ်သည်အဖွားကိုလာပို့တာဖြစ်မှာပဲဟုတွေးကမိခိုင်အပြေးကလေးလျှောက်လာခဲ့သည်တွေ့တော့အိမ်ပေါ်တက်လိုက်ရင်ပင်ဖက်နှက်ချက်ကိုချေချထိုင်နေတော့တက်နိုင်ဆွေတယောက်တည်းကိုဒါတွေ့လိုက်ရသည်ကိုနိုင်ဖာလာလို့လေကိစ္စမရှိရင်မလာရတော့ဘူးလားဟာတက်နိုင်ဆွေကမိခိုင်ကိုစိုက်ကြည့်ရင်းပြောလိုက်သည်တက်နိုင်ဆွေနဲ့မိခိုင်ဒီလေတက်တူရတူဖြစ်သည်တက်နိုင်ဆွေကကြီးကြီးဆွေထက်စားလျင်မိခိုင်တို့ကိုပို၍တန်ရောစင်ရှိသည်လာရပါလေကိုနိုင်ရေမိခိုင်တို့ကဆင်းရဲတော့မလာခြင်းဘူးလားလို့ပါစောစောတို့တော့တယောက်မှမရှိဘူးထင်ပါရဲ့မိမိနဲ့ကောတွေ့ပြီးပြီလားအန်တီကကိုဖို့စားစရာတွားယူနေတယ်ထင်ပါရဲ့ဟေးဟေးဤချက်မြကိုလွတ်လိုက်ပါဦးမိခိုင်အိမ်ထဲဝင်လာစဉ်မိမိတယောက်မိဖို့ဆောင်တွင်အလုရှုံနေသည်ကိုတွေ့ရသည်ဟဲ့မိခိုင်တခြားလေးမရှိတော့ပါလားမိမိကကော်ဖီဖြော်ရန်ပြင်ဆင်နေရမှမေးလိုက်သည်မနီကပင်ပြည်သူဆိုင်မှရောက်ခဲ့သောတခြားတစ်ပိတ်သားကိုဈေးတွင်တွားရောက်ခဲ့ရသည်မိမိတောက်ရန်အနေငယ်ချင်လာသည်မိခိုင်တကြားထည့်ထားသောကော်ဖီမုတ်ဘူးအဟောင်းထဲတွင်တကြားနှဲငယ်သားရှိတော်သည်စောစောတို့ယူလုတ်ပြစ်လိုက်ပြန်ပြီလားမသိပါဘူးမိခိုင်ကတကြားဘူးကိုကြည့်ကညှိလိုက်သည်မိမိဒီကော်ဖီခွက်ကိုအလင်းစလူဖြော်ကအင်းရှိသူယူသားသည်အေးချက်များကမိမိနောက်မှလိုက်ပါလာခဲ့လေသည်မိခိုင်သည်ဟင်းဆက်စရာများကိုကြောင်ရင်နှင့်ခဏတွင်ထားပြီးအင်းရှိသူထွက်ခဲ့သည်မိမိဖြော်တဲ့ကော်ဖီကတော့ခားရီကိုနိုင်ငါခက်ခါပဲကြိုက်ပါတယ်ဟာဒါထက်နင်ကိုကြောင်ပြောင်ရတာအဆင်ပြေရဲ့လားမိခိုင်ဒီအိမ်ကြောင်မိမကြမီပင်ဗပဲတဲ့အမှတ်1ကြောင်မှစံကြောင်အမှတ်1ကြောင်တို့ပြောင်းခဲ့ရသည်ကားနှင့်ကြောင်မတက်ရတော့တဖြစ်မိခိုင်ဖို့နီနီနနာကြောင်ကိုပြောင်းလိုက်ရသည်စောစောတို့ကဘလူနေတလဲရင်ကိုနိုင်ညီတွေကိုနိုင်မဲဆုံးမဆက်မအောင်ဒီရောက်မှပူဆိုးနေတယ်လို့ပဲမိခိုင်ဒီသူတို့မိသားစုတွင်အကူရမည်မမမမက်ယောက်ျားတယောက်မျှမရှိလေ၍အေးတယူမေးဖို့ရလာတော့အကူဝင်းကွဲဖို့ပင်အကူစိတ်ဝင်လာမိရသည်အေးပါဟဲ့ဒါမေးစနေနေ့ကျရင်မင်းတို့အားလုံးအင်ကိုလာကြပေါ့အိမ်မှာဒီဒီနဲ့မေမေတို့ရဲ့ဆက်ရှင်နှစ်မြောက်မင်္ဂလာအိတ်ခံပွဲတဲ့တကယ်တော့ဒ
ဒီရီကသူ့မိဆွေတွေအတွက်တက်တက်လုပ်တဲ့ပွဲပါညီနူတို့ညာရေးကြဖို့ဟာရွှေရှင်လေးပြမယ်အခုအဲ့ဒါလားပြောတာလားဆိုပါတော့အချိန်ရရင်မေမေတို့အဖွားတို့လည်းလာပါလေဦးမယ်ကြည်ကြည်ဆွေကတော့မှားလိုက်တယ်နင့်ကိုမနေ့ဆော့ဆော့ကလေးကလာနေပါတဲ့ဝေဘောသူများကတော့ပျော်ပွဲရှင်ပွဲများကိုစဉ်းစားကာတစ်ခုပြီးတစ်ခုစံဖန်လုပ်နိုင်ပါပြီတော်ကြဘသူဝင်းနေတော်ကြဖရာကိုစုတော်ကြပါထိမ့်မတကယ်တော့မိဆွေပေါင်းသင်းများကိုစုစည်း၍စီးပွားရေးလူမှုရေးကိစ္စများတွင်လွယ်ကူချုံးမော့စေရန်ကြံဖန်ပြုစုကျင်တာဖြစ်သည်အီချက်မြလေးလက်ခင်မင်းတို့ကိုကိုနိုင်အီချက်မြကတက်နိုင်ဆွေပေါင်းပေါ်တွင်ထိုင်ကားပြောလိုက်သည်အီချက်မြသည်အယူရကြိုက်သူဖြစ်သည်တက်နိုင်ဆွေကအီချက်မြကိုအလိုလိုက်တတ်သည်မိခိုင်တို့အိမ်တွင်တော့အီချက်မြကိုစိတ်ရှိလက်ရှိတယူတရပြုမိသူမရှိ၍အီချက်မြသည်အဖွားတို့တက်နိုင်ဆွေတို့လာရင်အလွန်ပျော်တတ်သည်လာရမှာပေါ့အီချက်မြကိုကိုကိုနိုင်လာခေါ်မယ်အဲ့ဒီကားကြီးနဲ့လာရင်ဒါပေါ့မိမိသည်ပက်လက်ကလက်ထိုင်ပေါ်တွင်ထိုင်၍စီလီတလိကိုဖွာလျက်ရှိသည်စပင်ဖျူဖျက်ဖြစ်စေဘိုလိကိုခဲထားသောမိမိကိုကြည့်ကတက်နိုင်ဆွေအနည်းငယ်တွန်းသွားသည်မိမိကလည်းဆွေမျိုးတွေရှိမှအထင်သေးစရာလေးစားအောင်မနေတက်ဘူးဟုမိခိုင်စိတ်ထဲမှအဖြစ်တင်မိလေသည်မိမိကတော့ညီတုကိုမှခရူးဆိုင်ဟဲမတူချေအန်ဒီကျွန်တော်ပြောင်းမယ်စနေနေ့ကျရင်အန်ဒီကိုလိုက်ခဲနော်အေးကွယ်အန်ဒီနေကောင်းရင်တော့လာခဲ့ပါဦးမယ်ဒီတနင်္ဂနွေမှာမမီမလာနိုင်တော့ဘူးပေါ့နော်အင်ဒီတို့လာရင်တွေ့ရမှာပဲဟာကဲကျွန်တော်ပြန်တော့မယ်မိခိုင်ရေပြတ်မယ်ဟေတက်နိုင်ဆွေကအီချက်မြကိုမှုမွေးပေးကနှုတ်ဆက်လိုက်သည်တက်နိုင်ဆွေကားတကားကိုပိတ်ညီဆဲဆဲတွင်မှစောစောကရောက်လာသည်ဟာကိုနိုင်ကြီးအင်ပြန်တော့မလို့လားဂျူးဘန်ကိုမသွားတော့ဘူးလားယင်မင်းသွားချင်လိုက်ခဲ့လေစောစောဒီအင်ပေါ်တို့အပြေးလွှားတက်လာသည်သူဘာလို့မြည်ကိုမိခိုင်တီးပြီးဖြစ်လေသည်ရေကူးရန်မောင်းမိရှာခြင်းဖြစ်မည်စောစောမင်းယင်ကူရဘူးမိခိုင်ကအမိန်ပေးတယ်လို့ပြောလိုက်သည်ကိုနိုင်နေပဲဟာစောစောကအစင်ကြေးပေးသည်မိခိုင်တပြင်းချမိသည်တကယ်တော့ဘသူနဲ့ပဲတော်တော်မိခိုင်စိုးရင်ဒီကစိုးရင်ဒီပဲဖြစ်သည်စောစောပြန်လာနော်မိခိုင်ကတထိတ်လျှော့လိုက်သည်အင်းပါနောက်ဆုံးတွင်စောစောသည်ထုံးစံတိုင်းဖို့ထူဤပေါင်းမိကိုဆွဲကထွက်သွားသည်မိမိသည်တဖြစ်သူကိုလိုက်ကြည့်ုံကြည့်နေပြီးဘာမှဝန်မမေးချင်ကားထက်သားဒီဆိုရင်ပင်မိခိုင်ဒီဖို့ထူရင်အင်ကြီးများကိုဖို့ထူမရိပ်မိစေရန်တည်တည်တတ်တတ်ပြန်ထပ်ပေးနေမိလေသည်ဒါစစ်ကဆန်လေးဤစွေတို့ညီမတတွေကအားလုံးလှတယ်နော်မိခိုင်ဖို့တော့ယောက်ျားလေးတယောက်ကအနီးကပ်၍မိမိလှကြောင်းဖုံးပွလင်းလင်းပြောလိုက်ဒီကိုရှက်ကိုရှက်ကန်ဖြစ်နေမိသည်မျက်နှာလည်းအလိုလိုငုံလိုက်မိသည်ဆွေမမီနဲ့ခိုင်မမီတို့ကလှတာကိုជីជីဆွေကအင်ဒရီမပြတ်ပြန်ပြောလိုက်နိုင်သည်သူတို့ချင်းကတော့ရင်းနှီးပြီးသားလည်းဖြစ်ဟန်တူသည်ကိုမမဦးကជីជីဆွေကိုငင်းနေမဲ့အတိုင်းဤဆွေဟုခေါ်၏မိခိုင်သည်ဒီရွေနှင့်ယောက်ျားလေးမိတ်ဆွေတွေထားနေပြီဖြစ်သောသူ့မကိုအံ့ဩနေသည်တွေ့တော့အန်ကတန်းဆွေနှင့်အန်တီအေးတို့သည်လည်းအထက်တန်းကျသူခင်မိသူများဟုမိမိတို့ကိုကိုခံယူထားသူများဖြစ်ရာဤဖြစ်သည်မစမ်းလားပါជីជីဆွေကိုယ်တိုင်ကပင်အထက်တန်းចောင်းသူကြီးဖြစ်နေပြီမကြမီပင်တက္ကသိုလ်ចောင်းသူကြီးဖြစ်တော်မူမဟုတ်ပါလားထုံညာကជីជីဆွေကဆွတ်ဆွဖြူသောလုံကြီးနှင့်အင်းကြီးကိုအထက်အောက်စင်တူဝတ်ထားသည်အဖြူပေါ်တွင်ဘောကျဲအစိမ့်လေးများကိုကြဲကြဲလေးထိုးထားရာမိအောင်အောက်တွင်ပူဆောင်ကျူးလေးများတဖွဲတလက်လက်တောက်နေသည်အသားလေးဖြူဝင်းနေသည်ကိုလုံးကိုထေကဖွင့်ထားကြက်လက်သည်မိခိုင်မျက်စိထဲတွင်တော့ជីជីဆွေအလှသည်ရှစ်တင့်ဒီထက်ပိုနေသည်ဘယ်နေရာကပိုနေသည်လဲတော့အသေးချမသိအထူးသဖြင့်တော့ရင်းနှစ်တင်တို့ပင်ဖြစ်ချင်မည်ជីជីဆွေသည်တက္ကသိုလ်မြောက်မိကပင်ဟောလီဝုဒ်နှင့်ကလီယိုပါထရာပေါ်လီဆိုင်များကိုအကြောင်းဝင်နေပေပြီခါတည်၍တင်ကားစီသောအခုခံပါသည့်မောင်မီမျိုးကိုလည်းဝစ်ချင်ဝစ်တက်သည်သည်ရေမမှန်ကူးသူဖြစ်၍ငကိုကလေးကလှတင်တလောက်လှပြီးဖြစ်သည်မိခိုင်ကជីជីဆွေလောက်မထားတော့လေအရက်ပူမြင့်သည်အသားနှဲ့ငယ်ညူသည်ကြစ်ကြစ်လစ်လစ်ဝတ်ထားသည့်တိုင်ကိုလုံးကိုယ်တွေကជីជីဆွေနီးပါးရှိနေသည်အရက်မြင့်သည့်ဖြစ်တွတ်တွလဲရဟန်ဖြစ်နေသည်မိခိုင်ဒီနှစ်ထဲမှာထွာလာတည်တော့အမှန်ဖြစ်သည်မိခိုင်ကိုအပြုတ်ဖြစ်နောက်ကျနေပြီဟုအဖွားကတတိပေးသည့်ဖြစ်မိမိကိုယ်တိုင်
ဆီယံဝင်းမတဦးထံလိုက်ပို့ခဲ့ရသည်ဒီနောက်တွင်မှပိန်လီသွေးတင်နေသောမိခိုင်းသည်တိတိတတကြီးဆူပြေလာသည်သူတိုင်းအောင်အရွယ်နှင့်မမြတ်အောင်စင်စင်းရဲမှုဒဏ်ကိုခံရ၍မိခိုင်းမျက်နှာကလန်းဆန်းနုနေခြင်းမရှိညှုံငယ်လွမ်းလျာနေသည်တခါတည်းဟန်အဖွားကြီးလေးဟန်ပန်မျိုးဖြစ်နေသည်ဒီညတွင်တော့မိခိုင်းသည်အတက်နိုင်ဆုံးစိတ်လိုလက်ရပြင်ဆင်ထားပါသည်ပဲ့ရောင်ဖြောဖြောဝတ်စုံလေးသည်မိခိုင်းအလှကိုအင်ဒရီယနေစေသည်ညနာကိုလည်းပဲ့ရောင်ဖြောဖြောခြေထားသည်စပင်းကိုမူအလဲမခွဲ၍အစည်းနောင်မဲ့ဖြန့်ချထားသည်ကလေးဆိုတာကိုနဲ့တန်ယုံမဲ့ပြင်ရတယ်ဟုအဖွားကတတိပေးခဲ့သည်အဖွားကမိခိုင်းတို့ကိုကလေးပဲဟုမြင်သေးသည်ကြည်ကြည်ဆွေကိုတော့ပြောရရဟန်မတူတကယ်တော့လေမိခိုင်တို့သည်စေကျော်တက်၍ခလီတသားပင်ရှိကြသည်တည်းဒီကကိုမမောင်ဦးကစက်မှုတက်ကတူကလေကြည်ကြည်ဆွေကမိခိုင်ပတ်သူလှည့်၍ပြောပြနေသည်ခိုင်ကဤဆွေနှင့်အကြောင်းတူတူပဲလားကိုမမောင်ဦးကစပင်ဖုံးနေသောမိခိုင်မျက်နှာလေးကိုရှာဖွေစူးစမ်းရင်းမိသည်မဟုတ်ပါဘူးခိုင်ကစမ်းကြောင်းနှစ်မှာပါအော်စိန်ဖလိုးမှာပေါ့မိခိုင်ကခေါင်းငိမ့်ပြလိုက်သည်ခိုင်စကားပြောနေအောင်နော်ဆွေဟိုဘက်ကအဲ့ဒီရီစီတွားလိုက်အောင်မေလူကြီးတွေအတွက်လှုပ်တော့ပွဲဆိုပေမဲ့ជីជីဆွေနဲ့တက်နိုင်ဆွေတို့ရဲ့တငယ်ချင်းများကတဝက်ခန့်ရှိနေသည်မိခိုင်းသည်ဒဇင်းယောက်ျားလေးတစ်ယောက်နဲ့ထားပစ်ခဲ့သောသူ့မကိုဒေါပွနေမိသည်ကိုမမဦးသည်ကြည်ရက်တက်တာသမီဖြစ်ဟန်တူတော်လဲသူ့အမူအရာကိုမိခိုင်းသိမ့်မကြိုက်ပင် secret ကိုခရင်မျိုးလုံးများကိုမှီစင်ရည်ជីတက်သည့်အပြုမူကိုမကြိုက်ဆုံးဖြစ်သည်ခိုင်းတို့ကအစမ်းကြောင်းမှနေလို့လားဟုတ်ကဲ့ခိုင်တက်ကတူဝင်းနဲ့ရောက်ပြီလားဟဲ့အင်းဒီနေ့မှရှစ်တန်းဖြေရမှာအော်အော်ကိုမမဦးနဲ့စကားပြောနေရသည်ကိုမိခိုင်စိတ်ကျဉ်ကြလာသည်စစောနဲ့ဖိုးထုသည်တက်နိုင်ဆွေတို့အဖွဲနဲ့ပေါင်းမိနေသည်အန်ကတန်းဆွေနဲ့အန်တီအေးကိုလူကြီးများဝိုင်းတွင်အပြုံးကိုစီနှင့်တွေ့ရသည်အန်တီအေးသည်မိမိလောက်အရမမြင်တွေ့တော့မိမိထက်အရွယ်တင်သည်မိမိထက်စိတ်ချမ်းသာတတားနေရ၍လည်းဖြစ်ပေမည်အန်ကယ်တန်းဆွေသည်ပျော်ပျော်ရွှင်ရွှင်နေတတ်သူစီဝိုင်းသမားဖြစ်၍အင်ထောင်ရေးကိုတိတ်အလေးနက်မထတတ်သူခက်ပေါ့ပေါ့နေသူဟုထင်စရာဖြစ်သည်သို့သောဖိဖိတဲ့စားလျင်သူ့အင်ထောင်ကိုသူကယူတဆိုင်ရှိသူသာဖြစ်ချေသည်အချစ်ကိုအလေးနက်ထားသူဟုမေမေယုံစားကိုခွယ်ခဲ့သူဖိဖိဒီသာလျင်မိခိုင်းသည်ဖိဖိကြောင့်စဉ်းစားမိရာမှမိမိကိုတတိယလာသည်မေမေဖေရောက်နေပါလေအဖွားနဲ့တနင်္လာရာတွင်များစကားပြောနေရသလားမိခိုင်းသည်မိမိကိုရှာရန်စိတ်ကူးရသွားမိသည်တွေ့တော့လွန်ခဲ့သောတစ်ချိန်ကជីជីဆွေ၏မွေးနေ့ပွဲလေးကိုတတိယသွားကထိုကြံကိုလက်လျှော့လိုက်မိ၏သူနီးကလာရောင်လေးလေးအောက်တွင်မိမိမျက်ရည်များကိုမိခိုင်းမြင်ခဲ့ရသည်ယခုကောမိမိသည်မိခင်ဖြစ်သူ၏ရှေးမောက်တွင်မျက်ရည်လေးတွန်းချနေပြီလားတာသွင်းများရှိတွင်တင်ထရသောမိမိစိတ်သည်ဝိမိခင်ရှိတွင်ပောက်ကွဲကောင်းပောက်ကွဲပြီလိမ့်မည်။ဟေ့မိခိုင်ဘာရီစဉ်းစားနေတယ်လဲ။ကျွန်တော်ပြောတာမကြားဘူးထင်တယ်။အော်ဟုတ်ကဲ့ကိုမောင်ဘာပြောလိုက်တယ်လဲ။ခိုင်တိတ်တန်ကိုဝါဒနာပါလားဝိစာကိုပဲအတန်တလားလို့လေ။ဟိုခိုင်ဘို့တော့ဘာဘာသာပဲဖြစ်ဖြစ်စိတ်ဝင်စားပါလေ။ဒါပေမဲ့တက္ကသိုလ်မှာတင်မဲ့စိတ်ပညာတို့သတ္တနိကဗီဒါတို့ဆိုတာတွေကိုတော့တိတ်တိတ်ချင်တာပဲ။ကိုမမဦးကတိမ်မွေ့စာပြုံးလိုက်မိသည်ကျွန်တော်ထင်တာပဲခိုင်ယုတ်ကအဲ့ဒီလိုယုံမျိုးရှင်ခိုင်ကိုကြည့်ရတာတစုံတစ်ခုကိုအလေးနဲ့စဉ်းစားနေတယ်လို့ပဲဒါကတော့ခိုင်ကြောင့်နဲ့ခိုင်မို့ပါခိုင်တန်လေးကတိုးဝင်သွားသည်မမဦးကမိခိုင်ကိုပို့လို့ပင်စိတ်ဝင်စားဟန်တူသည်ခိုင်မှာစိတ်ညစ်စရာတွေရှိနေတလားရှင်အော်ခိုင်တို့လိုအဆက်ဆက်ပြည့်စုံနေတဲ့မိန်းကလေးတွေမှာစိတ်ရှုပ်ထွေးစရာလေးတွေများရှိနေတတ်သလားလို့ကိုမမဦးသည်စကားကိုလဲလဲဝဲဝဲပြောတတ်သူဖြစ်သည်ជីជីဆွေနှင့်ဆက်ဆံစဉ်ကသူစကားများသည်ရွှင်နေသည်ပဝါနေသည်မိခိုင်နှင့်မူအလေးနက်ထားကတွေးတွေးခေါ်ခေါ်ပြောနေသည်မိခိုင်မှာယောက်ျားလေးများနှင့်အပေါင်းတင်နေ၍သူတို့စကားပြည့်ရဲကိုနားမလည်နိုင်ခင်သူတို့စကားစကိုဖျက်ပြစ်ရန်တော့ကြိုးစားမိသည်စိတ်ရှုပ်ထွေးစရာလည်းလို့တော့မရှိပါဘူးလေဒါထက်ကိုမမဦးကနေတော့ဗမာနေတာလဲရင်ကဲ၍မိခိုင်ကသာသူမရင်တွင်ခိုအောင်နေသောဒုက္ခကိုတစွန်းတစထုတ်ပေါ်မိလျင်ကိုမမဦးသည်စကားဆကိုနင်းကမိခိုင်ရင်တွင်ရှိသမျှတိရအောင်ကြိုးစားပေးလိမ့်မည်မိခိုင်တို့လိုအ
အဆအဆပြည့်စုံတဲ့မင်းကလေးဟုဆိုလိုက်ပြီးမှလည်းမပြည့်စုံသောမိခိုင်ဘဝကိုရိစားမိ၍ဖြစ်ရမည်။ဒါကလည်းជីជីဆွေနှင့်မိခိုင်တို့၏အပြင်းအထန်ကိုကြည်ယုံနှင့်သိနိုင်သည်။ជីជីဆွေသည်စိတ်လကတိလေးပါသောဆွေကျိုးတတိလေးကိုဆွဲထားကလက်ညှိုးတွင်လည်းစိတ်တန်းသောလက်စုပ်ကလေးကိုဝတ်ထားသည်။မိခိုင်တို့ညီမနှစ်ယောက်လုံးနှမောင်မရှိကြ။ထို့ကြောင့်မိခိုင်ဖို့ဘာမှဝတ်စရာမလိုတော့ပဲပလဲပတီဖြူဖြူလေးကိုသာလေတွင်ဆွဲထားခဲ့လေသည်ခိုင်ရင်ရွှေရှင်ပြတော့မင်းအထက်ကိုသွားရအောင်ကိုမောင်ဦးကလာလီဗျာတက်နိုင်စီကမိခိုင်တို့စပွဲနာရောက်လာကမိခိုင်တို့ကိုခေါ်သည်ကျွန်တော်မကြည့်တော့ပါဘူးပြန်မယ်ဗျာជីជីဆွေတယောက်ကဟိုမှာလာနေပြီជីជីဆွေသည်လှပတော့လအလဲဝင်းငွေကျဲလေးတစ်ပွင့်ပမာသူတို့ရှိရာရွေလျားလာသည်ဖြူသောသားနှင့်ဖြူသောဝတ်စုံသည်မျက်စီထဲမှထင်းလင်းနေစေသည်ဒီလိုညာပွဲမျိုးမှာဆဆဖြူတော်ဝတ်စုံကိုသူမွတ်သာရွေးချယ်ဝင်ပေသည်ကိုမမဦးပြင်းနေပြီလားယင်ခင်ကစကားပြောရလားသူကတိတ်စကားနေတာကျွန်တော်ကပြောနိုင်လို့လို့ထင်ပါရဲ့ပြန်ပြောဖို့တော့ရပါသေးတယ်ကျွန်တော်လည်းပြန်တော့မလို့လာမယ့်တင်းင်းကိုနေနေမှာတာရုခံလိုက်မှာမဟုတ်လားជីជីဆွေကခေါင်းညှိပြလိုက်သည်ကိုမမဦးကမိခင်ဘက်အသာလှည့်ကြည့်သည်ជីជីဆွေကအကင်းပစာဝင်ပြောလိုက်သည်ခင်ကိုလိုက်ခဲ့ပါလားပြောပွဲစားထကြမလို့လीစစတို့ကိုခေါ်ခဲ့ပေါ်ခိုင်ရမမဟုတ်ပါဘူးမဆွေဟောဗျာခိုင်ကအိမ်မှာဖရင်မြတ်လောက်ရလို့လေကိုမမဦးကအန်အောဟန်ဖြစ်ဆူလာပြန်နီခိုင်ကတိတ်မင်းကလေးပြီးတာဗျအိမ်လုတ်တွေအကုန်လုံးအားလုံးလုတ်တာပေါ်မမဆွေလို့မဟုတ်ဘူးတက်နိုင်ဆွေကဝင်ပြောသည်ជីជីဆွေကတက်နိုင်ဆွေကိုမျက်စောင်းထုတ်လိုက်လေသည်ကဲကျွန်တော်ပြန်မယ်နောက်ကိုတွေ့တဲ့အခါလေးခေါ်ပါနော်ခိုင်ကမဖိတ်လို့ခိုင်တို့အိမ်တော့မလာတော့ပါဘူးမိခိုင်ကဘာမှပြန်မပြောပဲကျုံယုံသာပြုံးပြလိုက်လေသည်မိခိုင်တို့ဆောင်မပွဲနှီးချပြီမိခိုင်ဒီစာကိုကျူးစား၍ကျက်နေရသည်ဒီနှစ်ကအရေးကြီးသည်မဟုတ်လားတိတ်ပင်နေပဲအောင်းအောင်ဝိစာနေပဲအောင်းအောင်အောင်းရင်တော်ပြီမိမိအတွက်ပင်လုံးဝစိတ်မေးရသည့်အထဲမောင်ငယ်နှစ်ယောက်ဆောင်မပွဲမအောင်မှကိုလည်းမိခိုင်တွေးပုံမိသည်စောစောသည်ညဘက်တွင်ခဏတစ်ဖြုတ်စာကြည့်ပေါ်ရတော့လေတနေ့ကုန်အောင်နေပတ်တမြေဖြစ်သည်ဖူတူကမူစကြက်ရင်ခဏခဏအိပ်ပျော်သွားတတ်သည်မိခိုင်ကခဏခဏနှုတ်ပြရသည်ဖေဖေကဆိုရင်စကြက်ရင်အိပ်ပျော်တတ်သောဖူတူကိုဇပိုးအုတ်ကနှုတ်တက်ခဲ့သည်ဖေဖေလက်တန်ကိုကြောက်တဖြစ်ဖူတူအိတ်မငိုက်ဝင်ချေစောစောဆိုရင်လည်းယခုလိုတနေ့ကုန်အောင်လက်ပက်ခွင့်ကိုရမည်မဟုတ်ချေဆမဝဲနီ၍စကြက်ရင်ကြောင်းပိတ်ထားသည်မိခိုင်သည်အင်းရှိရန်တာတွင်တင်ဖြူခင့်ကစကြည့်နေသည်အင်းရှိဘန်တာပဲမှအရွယ်များကကျွေးနေသည်ပူလိုက်သည့်အခြားမှတစ်ချက်တစ်ချက်တိုက်ခတ်လာသောလေးကလေးသည်တံပိုးရှိလာသည်မိခိုင်ကမျက်စိမြောင်း၍ခဏများမိမိတ်နားနေမိသည်ထိုအချိန်တွင်တကားလှုပ်တန်ကြရသည်မိခိုင်ကမော့လိုက်စင်မှတကယ်ရွက်ကြမှဆိုင်လေးတိတ်ကျလာသည်စပိုသမားကပြန်ဆင်းသွားလေပြီမိခိုင်သည်အပြစ်ကလေးထထွားကဆိုင်ကိုကောက်ယူလိုက်ပြီဘူးဖဖေစီကပါလားမိခိုင်သည်အမတ်မထင်အိမ်ထဲသို့လှမ်းကြည့်မိသည်တော်ပါသေးရဲ့မိမိအိမ်ရှိမှရှိမနေမိခိုင်သည်တုံရင်သောလက်ကလေးဖြင့်စာကိုဖောက်ကဆိုက်ရွက်ကလေးကိုကျောင်းဆောက်ကြားထဲညှက်ထည့်လိုက်သည်ပြီးမှဝန်လျောက်မောက်ကစာကိုတဝက်ဖန်လျက်ဖတ်သည်တစုံတစ်ယောက်ကသာမြင်လျင်တော့မိခိုင်ကိုရီးစစခိုးဖက်နေသည်ဟုထင်ပေမည်ယခုလိုမိမိမတီးပဲမိခိုင်လက်ထဲရောက်နေပြီဆိုလျင်တော့မိခိုင်မိမိကိုအတိမပေးတော့ပဲသူ့ဘာသာသူဖက်ကစပြန်လိုက်သည်နောက်ပိုင်းတော့ဖေဖေကမိခိုင်စီတို့ပဲဦးတီကစာရေးသည်မေပိုလီမိခိုင်နာမည်ဖြစ်တာပို့တော့သည်ယခုစာတွင်တော့မိမိကိုမပြောဘဲမနေနိုင်အောင်ဖြစ်ရသည့်အကြောင်းအရာကပါလာခဲ့သည်တောင်ငူမျိုး2/3/81တမီတို့စာမပွဲနေပြီပေါ့တမီစာကြိုးစားပါဖေဖေတမီကိုဖေဖေစိတ်ချပါလေဖေဖေငွေလဲပို့လိုက်ပြီပြီးတော့ဇွန်လလောက်မှာဖေဖေရန်ကုန်ကိုပြောင်းလာရမယ်ဒီတော့မှဆော်ဆော်တို့ကိုဖေဖေကိုတိုင်ဆုံးမအိုးမိခိုင်ဒီဝမ်းသာလွန်းတဲ့ဖြစ်စာကိုဆက်မဖတ်နိုင်သေးပဲရှင်တွေအထားမိသည်ပြီးမှလိုက်လဲသောစိတ်ဖြင့်စာကိုဆက်ဖတ်သည်ထုံးစံတိုင်းလိမ့်လိမ့်မမနေဖို့ကြောင့်ဖေဖေပေါ်ခွင့်လွတ်ဖို့ကြောင့်ဆော်ဆော်တို့ကိုသူကိုတိုင်တွေ့ဆုံပြုပြင်မိအကြောင်းများပါသည်မိခိုင်ဒီစာကိုကန်ကာမိမိစီပြေးသွားမိသည်မမေရေမမေဖေဖေရန်ကုန်ကိုပြောင်းလာရတော့မေတဲ့တိလားရုတ်တရက်တော့မမေမျက်နှာဒီမ
ဝင်းစီသွားသည်ပြီးတော့ခဏချင်းမှပင်လွတ်လပ်သွားပြန်သည်ဖေဖေရန်ကုန်ပြောင်းလာရပြီဆိုတော့တမီးတို့စီဖေဖေပြန်လာရတော့မှာပေါ့နော်ဟိုမိမကတော့ဒီနေ့နေ့မှခွန်လာမှာမဟုတ်ပါဘူးနော်ဘာဖြစ်ဖြစ်ဖြစ်မိမိဟာတရားဝင်မြားကြီးပဲတနေ့မှာတော့ဖေဖေဟာမိမိစီပြန်လာရမှာပေါ့မိမိရဲ့မိခိုင်တို့စီပြန်လာရမှာပေါ့နော်မိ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 ဒီအင်းမလို့အင်းမလို့ဖဲနေလေသည်တကယ်တော့မိမိဒီမာနာကြီးသူဖြစ်သည်အချစ်ကြီးတွေလည်းအမျက်ကြီးဟန်တူသည်ဖေဖေတရင်ကိုခိုင်ခိုင်လုံလုံကြားရသည့်အချိန်မှစ၍မိမိဖေဖေစီစာမရေးတော့ဖေဖေစာများကိုမဖတ်တော့ဖေဖေစီလိုက်သွားဖို့တော့ဝေးလာဝေးဒါကပင်မိမိအမားဟုဖေဖေကဆိုသည်တနိုင်ရင်မိမိကပြည့်စေးကြောင့်ပင်ကျညာလိုက်ခြင်းသည်သည်တသမီးများရှိရင်းနှင့်အကြောင်းကြောင့်ကိုထောက်ပြကအဖွားကတောင်းရခဲ့ဟန်တူသည်ဘာပဲဖြစ်ဖြစ်မိခိုင်ပြောသလိုမိမိတီတာတိတ်ဝဝင်ဝင်မရကြည်မိမိနာမည်နှင့်အတက်အာမခံငွေရှိသည်စုငွေရှိသည်အခြားခံစား권များရှိသည်မိမိသားအရှုံးပေးလိုက်ရင်နောက်လူကောင်းစားဖို့ဖြစ်သွားမည်ဟုအဖွားကဆိုသည်ဒီတော့လေမိမိမှာအမတ်တန်၍မန်လျှော့ရပြန်လေသည်ခုတော့ဖေဖေရန်ကုန်ပြောင်းလဲရတော့မည်ဖေဖေသည်တင်းနေတကြီးမှုသာအငယ်နောက်နှင့်ပြောင်ပြောင်တင်းတင်းနေဝင်သည်ရန်ကုန်တိုင်းဝိုင်းနှင့်ဆွေမျိုးစုလင်းမမိမိကိုပြစ်ထားဝင်ပါမည်လားထူနီကမိခိုင်ပြောသည်ဖေဖေသာပြန်လာရင်မိခိုင်တို့မိသားစုသည်တကယ့်မိသားစုလေးဖြစ်လာမည်ယခုလိုဖီယိုဖီယဲဖြစ်နေတော့မည်မဟုတ်မိမိသည်လည်းအင်ရှင်မတယောက်ဤတာဝန်များကိုလိလူရှုလျက်စပင်ဖားလျားချကစေဘောလိကိုတွင်တွင်ဖွာနေတော့မည်မဟုတ်မောင်ငယ်နှစ်ယောက်သည်လည်းအတားစီမဲ့ပြေးတရေကြတော့မည်မဟုတ်ညမငယ်အီချက်မြသည်ပင်ဖေဖေရင်ခွင်တွင်ချစ်စပွဲဆွံ့နှဲ့နေရောမည်မိမိကိုယ်ကမြည်သူသည်ခြေကပားရေကပားစော်ကားဝင်ပါမည်နီမိခိုင်သည်ဆမိုးပွဲကိုကောင်းစွာဖြည့်ဆုံနိုင်ခဲ့သည်အောက်မှာတော့တည်ကြပါသည်ကံကောင်းလျင်တိတ်ပံဖြစ်အောင်နိုင်သည်တွတ်တော့မိခိုင်ဖို့တော့မြည်တိဘာသာကိုဆက်တင်ရမည်ဖြစ်စေထူးထူးခြားခြားမရှိလားတက္ကသိုလ်ကိုတွားရသည့်ခါတွင်လဲဝိစာဘာသာကိုသာဥစားပေးလျှောက်လို့ဒီမိခိုင်ဆရာဝန်လည်းမဖြစ်ချင်းចောင်းဆရာမောင်လောက်ဆိုလင်းတော်ပြီသူမဟုတ်ပါကလည်းအလွန်ဆုံးစီဝါရေးတက်ကတူလောက်သာတက်လို့ဒီမိခိုင်ဘဝတွင်အင်းချမ်းချမ်းနေရလျင်ပြီးတော့သူတော်မငင်းနှစ်ယောက်ကိုတော့ထွန်းထွန်းပေါက်ပေါက်ဖြစ်စေခြင်းဒီစစ်ဘိုးတို့အင်ဂျင်နီယာတို့ဖြစ်စေခြင်းဒီညမငယ်အီချက်မြကိုဆရာဝန်မကြီးဖြစ်စေခြင်းဒီမိခိုင်မျောလင်းထားတယ်လို့ကအရာရာဒီဖြစ်မလာခဲ့စောစောဒီစမိုးဘွဲကိုကောင်းကောင်းဖြည့်နိုင်ဟန်မတူအပေါင်းတင်များရှိတွင်ညဉ့်ညူနေတန်ကြရသည်ဖိုးထူကအတင့်တင့်ဖြည့်နိုင်ပုံရသည်စောစောနှင့်ဖိုးထူဒီကြောင်ပြောင်ရွှေတွင်အတန်းတူဖြစ်သွားကြသည်နှစ်ယောက်စလုံးခုနှစ်တန်းကြောင်သားများဖြစ်ကြသည်စမိုးဘွဲပြီးရင်ကသူတို့နှစ်ယောက်လုံးဖမ်းမမိအောင်နေကြပြန်လေသည်မိခိုင်စိတ်တွင်တော့ဖိဖိကိုမြ мян ပြောင်းလာစေချင်လာပါပြီစောစောဒီဂီတာကိုတိတက်ဆပြုနေပေပြီဘသူစီကငှားလာမဲမတီတော့ဂီတာကိုတထောင်ထောင်တိခတ်နေတတ်သည်တတ်နိုင်ဆွေသည်စောစောဤစရာဖြစ်ခဲ့ဘူးသည်တတ်နိုင်ဆွေဂီတာကောင်းကောင်းတိတက်သည်ဖိုးထုသည်ပကြီဆွဲဝါဒနာပါသည်ရုပ်ရှင်မင်းသားပုံတီလေးများဆွေကအေကန်းတွင်ချိန်ထားတတ်သည်စောစောကဖိုးထု၏ပုံတူပကြီကားများကိုကြည့်ကာနှာခေါင်းရှုပ်တတ်သည်ဖိုးထု၏ပြိတက်သည်ဤချက်များဖြစ်သည်အချက်များကခင်တဲ့နှုတ်ပုံဆွဲပြပါအောင်ကိုကိုထူးဆိုရင်ဖိုထူးကခင်တဲ့နှုတ်ပုံဆွဲသည်မော်တော်ကားလှလှလေးဆွဲပြပါဆိုရင်ကားလှလှလေးများဆွဲပြသည်ကြောင်ပရက်သည်မိခိုင်ဖို့မိတုံးမှမထူးကြကြောင်မတက်ရတာပဲရှိသည်ထို့ကြောင့်မိခိုင်အိမ်လုတ်ကိုလုံးဝတာဝန်ယူလိုက်သည်မိမိသည်မိခိုင်ကိုအဆအဆမျက်နှာလွှဲထားသည်တွေ့တော့ငင်းငင်းငငိုင်တော့သိမရှိတော့ဖေဖေပြန်လာတော့မြင်မှုထင်သည်မိမိသည်အားလက်လျင်တစ်ဖက်အိမ်သို့ကူတက်လေပစာပြူလာလေသည်မိခိုင်တို့အိမ်ကောင်းရင်တွင်ကုံတွယ်ရေးမန်နေဂျာဦးလာတင်နှင့်ဇနီးဖြစ်သူကျောင်းဆရာမဒေါ်စောများတို့ရှိကြသည်ဦးလာတင်၏ညီတက္ကသိုလ်ကျောင်းသားကုလခင်ရှိသည်တိမ်သားလုံးမှဖော်ရွေခင်မင်တက်၍အိမ်နီးချင်းကောင်းများဖြစ်ကြလေသည်ဦးလာတင်၏ကလေးငယ်များမှလည်းအေးချမ်းများနှင့်ကစားဘော်ကစားဘက်များဖြစ်ကြသည်ကုလခင်သည်မိခိုင်တို့မိသားစုပေါ်တန်ရုံးစင်ရှိသည်ဇော်ဇော်တို့ညီကိုကိုလည်းခင်ခင်မင်းမင်းနေလိုဟန်တူသည်စောစောတို့အဖို့တော့ကုလခင်ဒီပေါင်းရတင်ရမည်အရွယ်မဟုတ်လူကြီးတယောက်ဟုသာထင်ပုံရသည်လေးစားဟန်ကိုတော့ပြကြသည်မမရရကုလခင်တယောက်မိခိုင်တို့မိသားစုနှင့်ပို၍ကျောင်းဝင်လာရသည်မှာတချံရက်တရက်တွင်ဖြစ်လေသည်
မိခိုင်သည်လမ်းထိပ်မှရေကစားမှန်တက်တွင်မင်းကလေးတစုနှင့်ရေကစားနေသည်မိခိုင်ဝါသနာပါလုံရတော့မဟုတ်ရေကစားမည်အမျိုးသမီးများကိုလုံကြည်စင်တူထုတ်ပေးမည်ဆိုတော့လုံကြည်တဝက်စာလက်မလို့ရအောင်စည်ရင်းတွင်းလိုက်သည်ဒီတော့လေမန်တက်တို့လာရသည်ရေကစားပြရသည်မန်တက်တွင်းဝယ်အမျိုးသားများကရေလိုတလောက်ရရန်ရေပိုက်များကိုပြုပြင်ဆက်သွယ်ပေးနေကြသည်ကိုလခင်လည်းအပါဝင်ဖြစ်သည်ခန့်ရွက်အကုတ်ကိုပြီးကိုလခင်ကခိုက်လက်ထင်းမှရေကွက်ကိုယူပြီးရေပြည့်ခတ်ပေးထားသည်သူ့ရေခွက်ကိုလှမ်းပေးသည်မိခိုင်လက်ထင်းမှရေခွက်တွင်ရေကုန်သွားသည်နှင့်ရေပြည့်နေသောနောက်တစ်ခွက်ကအသင့်ရောက်လာသည်ရေကစားရသည်ကိုပြောလာသည်မိခိုင်တို့လမ်းထင်းမှမင်းကလေးအားလုံးပြောကြသည်ရေကုန်တော့မယ်ဟေးနေမြင့်လာသည်နှင့်အမျှရေကအလာနေသွားသည်နေပူလာသည်ဖြင့်ရေဖက်ကန်ကားများလဲအလာကျဲသွားသည်မိန်းကလေးသူလဲခိတနာရင်နေရင်ထမင်းစားရင်အိမ်တို့ပြန်ကြသည်ခိုင်မပြန်နေဘူးလားအေးမိလိမ့်မယ်ခိုလာခင်ကတကူလုံးဆူရွှဲနေသောခိုင်ကိုကြည့်ကားတတိပေးသည်မိခိုင်ကခိုလာခင်ကိုပြုံးပြလိုက်သည်ခိုလာခင်ကိုနောက်မှနေ၍မိန်းကလေးတစ်ယောက်ကရေလောင်းရန်ဟန်ပြင်းနေသည်ခိုင်ကိုလဲအตาနေဟူသောဟန်ဖြင့်လက်ကပြသည်ဤကိုမြင်၍မိခိုင်ကပြုံးမိခြင်းဖြစ်သည်ဖွင့်ကနေရေလောင်းချလိုက်တဲ့နှင့်အတူကိုလခင်တစ်ခုလုံးဆူရွှဲသွားသည်မိခိုင်တို့မင်းကလေးတစ်တိုက်ကသဘောကျစွာရီလိုက်ကြလေသည်ကိုလခင်ကအားကြမခံခိုက်ထံမှရေကွက်ကိုလှမ်းယူကပြန်လာမည်ပြုသည်မင်းကလေးကရှောင်းတိန်ပြည်သည်ဤဒီမှဆာ၍မိခိုင်တို့မန်းတက်အတွင်းဝဲအချင်းချင်းပြန်၍ရေလောင်းကြတော့သည်မိခိုင်ကိုနှစ်သွောင်းအောင်လောင်းလိုက်သူကတော့ကျော်မင်းဥပင်ဖြစ်လေသည်စစတို့ဘယ်ရောက်နေလဲကျော်မင်းဦးမိခိုင်ကယေဆုနေတီကိုခရုမထားနိုင်ပဲကျော်မင်းကိုမိမိသည်ဒီကောင်တွေမနဲ့ကလေးကထွက်သွားတာပဲကျွန်တော်လည်းမသိလိုက်ဘူးကျော်မင်းဦးကိုမန်းတက်ထဲမှာပင်တစ်ချိန်လုံးလုံးလို့တွေ့နေရသည်စောစောလို့ညီကိုနှစ်ယောက်ကိုမူရှာမတွေ့ရတကြံတွင်းဖို့အန်ဒီအဖြစ်မှာကိုစိုးမိသည်ရေပက်ခံကားတွေများလိုက်သွားရော့သလားဟုလဲပူမိပြန်သည်ခိုင်ပြန်တော့လေကိုလာခင်ကဒုတိယအကြိမ်တတိပေးလာပြန်သည်သူ့အပြောကအကိုကြီးတယောက်ကညီမငယ်တယောက်ကိုပြောသည့်ဟန်ပန်မျိုးဖြစ်သည်မိခိုင်သည်မောင်ညီမများအတွက်အမကြီးတယောက်ဖြစ်တော်လဲအကိုမများကိုစွန့်ရရသည့်ညီမလေးတယောက်ဖြစ်လိုလာသည်အကိုလှခင်သာမိခိုင်တို့အကိုဖြစ်ရင်ကောင်းမှာပဲဟုတွေးမိသည်ခိုင်အင်းကြီးလဲပြီးရင်အိမ်မှာမုံလို့ရပေါ်လာစနော်မိခိုင်နဲ့တူလျှောက်လာရင်ကိုလှခင်ကလမ်းပြောသည်မိခိုင်ကခန်းကိုအသာနှင်းပြလိုက်သည်ကိုလာခင်ကိုယခုမှပဲခိုင်တိတိချာချာကြည့်မိသည်အယံမြင်၍ပင်သည်ဟုထင်ရတော့လေကိုလာခင်ဤလက်မောင်းများကတုတ်ခိုင်သည်မျက်နှာကယောက်ျားပီတာသည်အသားကညွညွနှင့်ကြည်ကောင်းသူတူဖြစ်သည်မိခိုင်သည်အင်းရောက်လျင်အင်းကြီးများကိုချက်ပြီးအင်းရှိရေပုံပိုင်းတွင်ရေကိုလောင်းချွတ်လိုက်သည်ရေကိုနောက်ဖွေးတို့တည်၍ချွတ်လိရှိတော့လေယနေ့တော့ပြီးစလေချွတ်လိုက်မိသည်မိခိုင်တို့ရေချွတ်ရသည့်နေရာလေးကိုကိုလာခင်တို့အိမ်မကြည့်ရင်အပေါ်စီးမှမြင်နေရသည်မိခိုင်ကမလုံမလဲဖြစ်လှမ်းကြည့်တော့လေညီတကူမှမတွေ့ရအိမ်ထဲတွင်မင်းမမရှိတဖက်အိမ်တို့ကူးနေသည်ပဲဖြစ်ရမည်မိခိုင်သည်တနခါပဲကြလင်းကချင်းရင်အိမ်တို့ကူးလာခင်မိသည်မိခိုင်သည်အိမ်လည်းတက်သူမဟုတ်၍ဒီအိမ်ကိုလည်းတစ်ခေါက်မှမရောက်ဘူးပဲကိုလာခင်ကမူယနေ့မှတိတိချာချာမြင်ဖူးခြင်းဖြစ်သည်သူတိုင်အောင်ကိုလာခင်ဤရင်းနှီးတည်ကြည်သောပြောဆိုဆက်ဆံမှုကြောင့်မိခိုင်ချက်ချင်းခင်မင်သွားသည်ကိုလာခင်ကိုဒီလန်ထက်မှမင်းကလေးတိုင်းလူလူကခင်မင်လိုကြသည်ကိုလည်းမိခိုင်တတိထားမိသည်ကိုလာခင်သည်ပညာတတ်ရွှေချောသူတဦးဖြစ်ပြီးပြင်ထင်သည်မိခိုင်ပို့တော့ယခုအချိန်မှာမိမိတို့ရှိတွင်မမမမရက်တီအပိမေသူရှိလျင်ထိုသူသည်မိခိုင်ဤအဆွေခင်မွန်းကောင်းဖြစ်ပင်ဖြစ်ရမည်ယုံကြည်လေးစားသူပင်ဖြစ်လိမ့်မည်ကိုလာခင်ကိုမိခိုင်ဤတို့ပင်မျှော်လင့်ခဲ့သည်မိမိကဒီမှာမုံလို့ပေါ်လုံးနေတာကိုမိမိသည်ဒေါ်စုံများနှင့်အတူမဝိုင်းလုတ်ပေးနေသည်မိမိတွင်ဤကဲ့သို့တိုင်ပင်ပေါ်တိုင်ပင်ဘက်ရွယ်မိမတဦးအနီးနားတွင်ရှိနေသည်ကိုမိခိုင်ဝမ်းသာမိလေသည်ခိုင်လဲဝိုင်းလုတ်ပေးမယ်လီမိပါစီခိုင်ခိုင်မဟုတ်စားလီမိခိုင်သည်ထမင်းမစားရသေးသည်ကိုတတိယကဝန်ကိုတဝထိုင်စားလိုက်မိသည်ဟိတ်ကောင်းပါလေအစားကြီးလာကြည်လားကုလခင်ကမိခိုင်ကိုလှမ်းနောက်သည်စောစောတို့ရောတမီမိမိကခိုင်ကိုမိသည်မိတာမိရသည်မိမိအတန်ကအမရှိလားသူသားနှစ်ယောက်ကိုသူမနိုင်ပေအပြင်ထွက်လျင်
မိမိကိုပြောသွားဖို့သူတို့ကိုမိတို့မှတိုက်တွန်းရမယ။မိမိကလည်းလက်လျှော့ထားပုံရသည်။မိခင်ကသာနားထောင်နုံနုံနှင့်နေရာတကာအမကြီးလောက်ခါလိုက်ဆုံးမနေမိသည်။တကယ်တော့သူတို့သည်မိခင်ထက်တနည်းနဲ့နှစ်သားငယ်ကြသည်ဆိုတော့မိခင်ကိုမိတို့လျင်လေးစားပါမည်လေ။သူတို့မြတ်ကိုစောင့်ပိတ်ထားတုံးကျူရှင်တခိုင်းပါလားမမထွေဓမ္မမဟုတ်လေသူတို့ဝါသနာပါတဲ့တင်းတန်းတစ်ခုခုတခိုင်းပေါ့ဖို့သူဆိုရင်ပချီဆွေးတာဝါသနာပါတယ်မဟုတ်လားကိုလာခင်ကမမေကိုကြည့်ကပြောနေသည်အဲ့ဒါမမေကြည့်ပြောပါမောင်လာခင်ရဲ့မမလေးမင်းကိုပဲအပ်ပါတယ်ကြည့်ဆုံးပါပါကျွန်တော်ကိုသူတို့ကရှောင်ရှောင်နေကြတယ်မမထွေရဲ့ကျွန်တော်လဲသူတို့ကိုဘယ်နည်းနဲ့စီးအောင်ရမလဲလို့စဉ်းစားနေတာပဲကိုလာခင်ကအလေးနဲ့ထား၍ပြောနေသည်မိခိုင်တို့မိသားစုကိုစိတ်ဝင်စားသည်ဆိုတော့မိခိုင်ကျေးဇူးတင်နေမိပြန်သည်ပဝင်းကျင်ကမိခိုင်တို့ကိုအပြစ်ဆိုဖို့ကဲရဖို့လောက်သာကြည့်နေသည်ဟုမိခိုင်ထင်ခဲ့မိသည်အကိုကလူကြီးလိုမနေပဲသူတို့နဲ့ဝင်ရော့ပေါ့မိခိုင်ကအကြံပေးမိသည်ခိုင်ကတော့သူ့မောင်လေးကိုတိတ်ဆိုးရင်ကြည့်ရပဲနော်ကိုလာခင်ကမိခိုင်ကိုပြုံးညစ်ကြည့်ကပြောလိုက်သည်ကိုလာခင်အပြုံးသည်နှစ်လုံးပဲကောင်းနေပြန်သည်ထိုအချိန်တွင်ဤချမ်းများကရေပုံးငယ်ကိုကိုင်ကပြည့်တက်လာသည်ဤချမ်းများသည်လမ်းပေါ်တွင်ဥလာတင်ကလေးများနှင့်အတူရေကစားနေခဲ့သည်ဤချမ်းများကိုရေလောက်မယ်ကိုလာခင်ကဤချမ်းများကိုဖင်ကာပြောလိုက်သည်ဤချမ်းကအခုကိုပြန်ပတ်မှာပေါ့ဤချမ်းများကရုံထွက်လိုက်သည်ရေပုံးငယ်ကိုကိုင်ကရေစီထဲမှရေကိုပြည့်ခတ်သည်တွတ်တော့ရေပုံးသည်ကိုလာခင်လက်ထဲသို့သာရောက်သွားရသည်ကိုလာခင်ကရေပုံးကိုကန်းကမိခိုင်နိုစီပြေးလာသည်မုတ်ကျွေးပြီးရင်ရေပက်ရတာထုံးစံမယ်ကိုလာခင်ကပြုံးရည်ပြုတ်လိုက်သည်မိခိုင်ကနေရာမှထ၍ပြင်းမြည်ပြုသည်မိခိုင်ရေချိုးပြီးပြီးအင်ချီလဲရေလဲပြီးပြီးရေဆူမခံကျင်တော့မိမိကလည်းမိခိုင်ကိုပြုံးရည်ကြည့်နေသည်မိခိုင်အင်းရှိတို့ပြေးထွက်ခဲ့သည်အိမ်ဘက်သို့အလှမြန်ကူလာခဲ့သည်မိခိုင်ရေမဆူခဲ့ပါရေဆူခဲ့သူမှမိမိပင်ဖြစ်ပါသည်မိခိုင်နောက်မှလိုက်လာတော့မမေသည်တကူလုံးဆူရွှဲနေလေသည်တွတ်တော့မမေသည်ပြုံးရက်ပင်ရှိသည်ပြုံးလိုက်တော့ခါမမေသည်နုပြူသွားပြန်သည်တကယ်တော့မမေအသက်30ကျော်ပင်ရှိသေးသည်မမေသည်နုပြူစဲပင်ရှိပါသေးတာလားမမေသည်လုံချီကိုရင်ရှားကစပင်များကိုဖြန့်ကြပြီးမျက်နှာတုပ်ပေါ်ဝါဖြစ်တုပ်နေသည်မမေစပင်များသည်ဒူးစနားတွင်ဝဲနေကြသည်မမထွေရုတ်တရက်ခေါ်လိုက်တဲ့ကြောင့်မိခိုင်ရောမမေရောလှန့်သွားကြသည်ကုလခင်သည်အင်းရှိဖနှစ်ကျွတ်တွင်ရက်လျက်ရှိသည်ဖို့ထုလာလိကွာကုလခင်ကတဖက်သို့လှည့်၍ခေါ်လိုက်သည်ဒီတော့မှမိခိုင်ရောမမေပါအင်းရှိသို့ပြေးထွက်ခဲ့သည်ဖို့ထုသည်လက်ကတိတွင်ရက်လျက်ရှိသည်ဖို့ထုဘာဖြစ်လာသလဲယင်မိခိုင်ကဖို့ထုစီစဉ်သွားသည်ဖို့ထွေနပူပြင်တွင်ရောင်ရမ်းလျက်ရှိသည်ကိုတွေ့ရသည်ချီစံရံဖြစ်လာပြီထင်တယ်တမနလုံးဖဲသွားနေရလဲစောစောရောဖို့ထွေသည်မိခိုင်နဲ့ဆွဲခေါ်ရသူပါလာသည်ကျွန်တော်မန်တက်ကိုတစ်ခေါက်သွားကြည့်တော့လမ်းမှာသူတို့တွေ့ရနဲ့ခေါ်ခဲ့တာသူတို့ရံဖြစ်ကြလေတယ်ကိုလာခင်ကဝင်းရှင်းပြနေ၏တိတ်ဒုက္ခပေးတဲ့ကလေးတွေပါပဲမောင်လာခင်ရဲ့ပြစံခေါင်းပေါက်သွားသလားမိမိကဖို့ထွေခေါင်းကိုရှာဖွေစစ်ဆေးနေသည်မိမိကိုယ်ပေါ်တွင်အင်းကြီးမရှိသည်ကိုတတိယကမိခိုင်ကမျက်နှာတုပ်ပွားကိုပြေးယူရသည်စောစောရောဖို့ထုရဲ့မိခိုင်ကဖို့ထုကိုကြည့်ကမင်းမိပြန်သည်ဖို့ထုသည်တင့်နဖူးပြင်ကိုလဝါနှင့်ဖီရင်ကုလခင်မျက်နှာကိုလှမ်းကြည့်နေသည်ကုလခင်ကလည်းဒစုံတစ်ခုကိုပြောမိဟန်ပြင်နေသည်စောစောနဲ့ဟိုဘက်လမ်းကကောင်လေးတွေနဲ့ရင်ဖြစ်လို့ဖို့ထုကဝင်းကူတာလေဟင်ဒီလိုဆိုစောစောဘာဖြစ်သွားသည်လဲခုဘယ်မှာလဲမိမိကဆွေရင်တကြီးမိလိုက်သည်စွစော့ကိုရေစကန်ကခေါ်သွားတယ်ညက်စွာဖေယမိမိဒီရှင်ကိုလက်တစ်ဖက်ဖြစ်ဖြစ်ကနှီးထွားလိုက်သည်မိခိုင်မှာဘာလို့ရမမသိအောင်ပင်ထိထိပြပြဖြစ်သွားမိပြီသည်အခုလှခင်ရဘယ်လိုလုပ်ရမလဲခိုင်တို့ဘယ်လိုလုပ်ရမလဲကိုလှခင်ကိုပင်အခုတကြီးကြီးကမိခိုင်ပြောမိသည်မိခိုင်မျက်နှာလေးမှာငုံမင်းမင်းဖြစ်လာသည်ငါတွားလိုက်အောင်မေးအင်ချီဝဲလေမိမိဖြည်းဖြည်းလုပ်ပါမမထွေကျွန်တော်သွားပြပါမယ်မမထွေလည်းလိုက်ချင်လိုက်ခဲ့ပေါ့စိတ်မပူပါနဲ့လေကဲခိုင်းဖို့ထုကိုခေါ်သွားနှစ်ဖူးကိုရေပက်လေးတင်ပြလိုက်အင်းကြီးတွေလည်းလေးခိုင်းနိုင်အောင်ကိုလာခင်ကအေးစစ်စစ်စီမံသည်မမေဒီ
အင်ဂျီကိုခမင်းကတန်းဝက်ခါလိုက်သွားရှာသည်မိခိုင်သည်မိမိကိုကြည့်ပြီးတားဆို့မီတပေပေဟူသောစကားလေးကိုတတိယကတပြင်းကိုချမှတ်နေမိလေသည်မိမဆန်းမစိုးစိုးရင်မိမိကိုမတနာဘူးလားမိမိမှာအဆဆရရပြင်နာငင်ရတဲ့ဘဝအန်တီအေးတို့တားသမီးတွေနဲ့ရှင်ရင်လဲတို့မှမျက်နှာငယ်ရတယ်ဖေဖေပြန်လာရင်လဲစိုးစိုးတို့ဒီလောက်ဆိုးနေတယ်သိရင်မိမိကိုပဲအပြစ်တင်မှာပဲအောင်မှာသူကဘာလို့အပြစ်တင်ရမှာလဲသူပဲပြစ်ထားပြီးတော့လေအေးအေးဖြစ်ချုံမော့ပြောဆွနေတော့မိခိုင်ကိုစိုးစိုးကဒေါသတန်ဖြစ်ပြန်ပြောလိုက်သည်စိုးစိုးကိုရဲစခန်းမှနေ၍ကျော်မင်းဦးဤဖခင်နဲ့ကုလခင်တို့ကတွားရောက်ခေါ်ထုတ်ခဲ့ရသည်စိုးစိုးခေါင်းတွင်အနှင်းငယ်ပေါက်သွားသည်တဖက်မှစိုးစိုးလက်ချက်ဖြင့်တင်ရအတော်များသာရာအမှုလုပ်မည်တကယ်ကဲဖြစ်နေသဖြင့်ကြည်အေးစီရန်မင်းနှင်းတောင်းပန်ခဲ့ကြရသည်သူတိုင်အောင်စိုးစိုးရဲစခန်းတွင်တမျှအိတ်ခဲ့ရသည်မိခိုင်တို့မောင်နှမတို့တွေသည်စိုးစိုးကိုနှစ်ရှည်လာများခွဲခွာရသည့်ပမာအနာမမခွာပေးဝိုင်းကြည့်နေမိသည်ဤချက်များကကိုကိုစော့ခေါင်ကတိတ်နာလာရင်ဟူစိုးကနေရီလေးဝဲလျက်ကြည့်နေသည်အရေးကြီးတော့တွင်းနေသည်ဆိုသလိုမိခိုင်တို့မောင်နှမတို့တွေမှာပြန်လဲစည်းရုံးမိကြသည်ဖိုးထုသည်ပင်ရင်ဖြစ်စဉ်ကစိုးစိုးဘက်မှဝင်ကူခဲ့သည်ကံကောင်းထောင်မှ၍ဖို့တူပါရေစကန်တို့ပမသွားခြင်းဖြစ်သည်စိုးစိုးရေဖိဖိကိုအဖြစ်မတင်ပါနဲ့ဘာပဲဖြစ်နေနေမိဘဟာမိဘပါပဲတနေ့မှာတော့ဖိဖိဟာဒုစီကိုပဲပြန်ရောက်လာရမှာပါဒုကိုဖိဖိသိချစ်တယ်ဆိုတာငါယုံနေဖိဖိတကယ်ပြန်လာမှလားယင်အေးချမ်းများကဝင်မိလိုက်သည်အေးချမ်းများရဲ့မျိုးလုံးလေးများသည်အပြစ်ကင်းစင်၍တောက်ပါလျက်ရှိသည်နှခမ်းပါလီကတူကူတူအေးချက်များဟုပြောလိုက်တန်လေးဒီအလွန်ချစ်စရာကောင်းနေ၏အလကားအာလူတို့ကိုမချစ်လို့နောင်မိတ်မှယူတာပေါ့ခလေးရှင်မှာဒီလိုမပြောပါနဲ့စိုးစိုးရေမိခိုင်ကတောင်းပန်လိုက်သည်ဖိုတူကတစုံတရာကိုစဉ်းစားနေပြီးမှဝင်ပြောသည်ငါငငယ်တုန်းကတော့ဖေဖေကမကူပကြီဆွဲဖို့စေဖို့ရေစုတ်တန်ရင်ဝေပြီးမယ်လို့ပြောတာပဲခုတော့တတိယသေးရဲ့လားမသိဘူးဖေဖေလာမှငါဆွဲထားတဲ့ပကြီကားတွေပြရအောင်မယ်ဝယ်ပေးပါလိမ့်မယ်အာကြီးစစောကဝင်ပြောပြန်သည်မိခိုင်မစစောကိုကြည့်ကတပြင်းဆိုင်နေမိသည်တတယောက်ကဖခင်ပေါ်အယုံကြည်ကင်းမင်ကအခုလူစိမရှိတော့သောဖြစ်ကိုမိခိုင်ဝမ်းနေနေမိပေသည်ဟေးစစောဘလူနေသည်လဲကုလခင်ကစစောကိုတည်င်းမေးရန်ရောက်လာသည်ကုလခင်အတန်ကြားရသဖြင့်မိဖို့ကြောင့်မမေမီလဲထွက်လာခဲ့သည်စစောတက်တာသွားပါပြီထိုင်မကိုမိခိုင်ကကုလခင်ကိုဖိတ်ခေါ်ရင်းတင်ဖြူငယ်လေးခင်းပစ်သည်ကုလခင်သည်မိခိုင်တို့အိမ်ကိုတခါမှသာမလဲဘူးပဲကုလခင်တို့လည်းမင်းကတိပင်မန်းသွားတယ်နော်မင်းတို့သာမရှိရင်မောင်လခင်တို့လည်းမင်းကတိပင်မန်းသွားတယ်နော်မင်းတို့သာမရှိရင်မမလည်းဘာလို့ရမန်းကိုသိမှာမဟုတ်ဘူးသိကျေးဇူးတင်ပါတယ်ကွယ်တကယ်ပါကိစ္စမရှိပါဘူးမမတို့ရဲ့စစောဒီကုလခင်ကိုပြုံးယုံတာပြုံးပြလျက်ဘာမှမပြောပဲဖိုးထုကဝင်၍ရှင်းပြနေသည်တကယ်တော့သူတို့ကတက်တက်ရန်ဆလာပါကိုရဲ့ကိုစော်တို့ဖွဲကသူတို့ဘာသာလမ်းလျှောက်နေတာကိုဟိုကောင်တွေကဖူးကြည့်လိုက်ကြည့်နေတာသူတို့အုပ်ထဲကမြင့်ဆွေရဲ့အမကိုကိုစော်ကဟေးတော်စမ်းစစောကငေါက်လိုက်တဲ့ဖြစ်ဖူးထုစကားရက်သွားသည်ကိုလာခင်ကစစောကိုပြုံးရစ်ကြည့်ရင်ဘာပဲဖြစ်ဖြစ်ရင်မဖြစ်တာအကောင်းဆုံးပေါ့ဟုတ်ဘူးလားစစောစစောဘာမှပြောမပြောစစောမင်းကမောင်နှခင်စီမှာအထားတယ်သူပြောစကားကိုနားထောင်တော့တိုင်မင်စရာရှိလေတိုင်မင်စာမသိတာရှင်လဲသူ့ကိုသွားမိမိမိကစစုပ်ကိုပြောလိုက်သည်စစုပ်ကကုလခင်ကိုကြည့်ကလိုက်တဲ့ပြန်ပြုံးဖို့ရသည်ခုမင်းဘယ်နဲ့တက်လဲခုနှစ်တန်းဖြည့်ထားတယ်ဖိုးထုကကိုတူတူပဲဖိုးထုကဂုံယူဟန်ဖြစ်ဝင်ပြောလိုက်သည်စစုပ်ကဖိုးထုကိုမျက်စောင်းတစ်ချက်ခေပစ်သည်အေးလီအသက်ကလည်းတစ်နှစ်ပဲကွာတာမဟုတ်လားရှစ်တန်းတင်ချာတွေတင်ထားခြင်းကိုစီလာခင်နော်စာမုပ်ဘဲကအောင်မကိုဖိုထုကညှဉ်းညူလိုက်သည်ခိုင်လေအင်္ဂလိပ်စာသင်ခြင်းရင်အခုစီလာလေနေပါစေကိုခိုင်မသိတာရှိရင်တော့လာမေးပါမယ်ကဲအခုပြန်တော့မယ်အော်ဒါနဲ့ဖိုထုအခုစီမှာပကြီဆွေးနီစောင်းတွေရှိတယ်လာကြည့်ပါလားလူချင်းနဲ့စောင်းလေးယူပေါ့ဟာဟုတ်လားပွားတာပဲကျွန်တော်လာခဲ့မယ်ကိုကုလခင်ကမင်းမင်းနှိမိခိုင်ကိုပြုံးရင်နှုတ်ဆက်ကပြန်ဆင်းသွားသည်စစောကခေါင်းငုံနေလိုက်သည်တော်တော်ဆရာလုတ်ချင်နေလူပဲဟိုလူစာတင်ပေးချင်ရဒီလူစာတင်ပေးချင်ရနဲ့စစောကအင်ပေါ်မှာဆင်းသွားတော့ကုလခင်ကိုကြည့်ကတူတူပြောလိုက်ဤကြားသွားပါမယ်စစောရေမိခိုင်ကတားလိုက်သည်မင်းအဲ့ဒါတွေကြောင့်ခက်နေတာမိမိသည်
တာဖြစ်သူကိုကြည့်ကညှိတွားရင်းစစောက်ကောင်ကိုပတိပြင်စီပေးရင်ပြင်ဆင်ပေးနေလေသည်ဟေ့ခိုင်ဘာကြွေးမလဲပြောစမ်းခိုင်သည်အင်းကြီးတထဲကိုပြင်ချုပ်ပြီးနေရာမှမုတ်ကြည့်လိုက်သည်ကြည်ကြည်ဆွေနဲ့မမဦးသည်အိမ်ဝတွင်ရက်လျက်ရှိလေသည်ဟေးမမဆွေပါလားကားထိုင်မကြပါမကြကားပါမလာဘူးဒီတိုင်းလျှောက်လဲရင်ဝင်လာတာပါထိုင်လေမမဆွေကိုမမဦးထိုင်ပါခိုင်ကတင်းဖြူငယ်လေးကိုရွှေ့ခင်းရင်ဖိတ်ခေါ်လိုက်သည်ချုပ်လက်စာအင်ကြီးများကိုလည်းတင်လိုက်သည်ခိုင်ဆောင်မွေးအောင်တယ်လို့ဣစွေကပြောတာနဲ့မုတ်စားရအောင်လာခဲ့တာပဲမမဦးကဘောင်းမီရှိကိုမာ၍ထိုင်ချလိုက်ရင်းပြောလိုက်ခိုင်ကျွေးတာစားလိုက်မယ်ဆိုရင်တော့စားရပါလေရှင်ဖတ်ကျွေးမှာမို့လို့လေလက်ဖတ်တော့လေဟာတိတ်ကြိုက်တာပေါ့ပစွန်ချောက်တော့မြများထင်တော့အန်တီထွေးရောက်ခိုင်ជីជីဆွေကအင်ကိုလှစ်ပက်ကြည့်ရှုရင်းမိလိုက်သည်မိမိခေါင်းရင်သွားနေတယ်ဤချက်မြရောစစောတို့ရောထုံးစံတိုင်းအိမ်မှာမရှိဘူးလေစစောကတော့မထင်မင်းနဲ့အောင်ပြီးဖို့ထုကကြတယ်မမဆွေရေမမဆွေတို့အောင်စင်းလင်းထွက်ခိုင်နေပြီနော်အင်းဒါပေမဲ့ဒီမှထွက်ပါမလားလို့ပူနေရတယ်မမဆွေကဆရာဝန်လိုက်လိုက်ချင်လို့လားဖိုင်မို့ပါဘူးဒီလိုပဲမိခိုင်ဒီជីជីဆွေကိုထားခဲ့ကလက်ဖက်တုံရန်ပြင်ဆင်ရသည်ရွှေနေဦးကိုလည်းတင်လိုက်သည်ပကံပြားနဲ့လင်ပန်းတစ်ကလေးကိုတီတီချာချာတိုက်ချွတ်စင်းနေမိသည်အင်းရှိတွင်တော့ဧည့်သည်မြောက်သည်သူတို့ဘာသာစကားပြုတ်ကသဘောကျစွာရှိမောနေသည်မဆွေကလည်းယောက်ျားလေးတွင်နှစ်ယောက်ထည့်လေတာပဲဟုជីជីဆွေကိုအပြစ်တင်နေမိလေသည်မိခိုင်ကလက်ဖက်သုံးနှင့်ယူနီကျန်ကိုအင်းရှိတို့ယူလာချိန်ဝဲမမဦးကနေရင်ဝင်ချိန်ထားသောမိခိုင်တပ်ပုံလေးကိုစိတ်ဝင်စားစွာကြည့်နေမိလေသည်ဒီတခါတော့မမြင်နေတော့မိခိုင်ခိုင်လည်းဆောင်ဝဲအောင်တဲ့အထိမ်းမနဲ့တနင်္ဂနွေနေ့ကျရင်တန်လင်ကိုပြောဝဲစားလိုက်ခဲ့အနီထွေးကိုမမဆွေပြောပြမယ်ជីជីဆွေကမိခိုင်ကိုပြောလိုက်သည်မိမိကတော့ထင်မှာပါမမဆွေမိခိုင်ကမမဦးကိုကြည့်ကပြုံးလိုက်မိသည်ဘာလဲခိုင်ကမလိုက်ချင်ဘူးလားမမဦးကခါတွင်လက်တစ်ဖက်ထောက်ကမိခိုင်ကိုရင်းနှီးဟန်ဖြင့်မေးလိုက်၏လိုက်ချင်ပါတယ်လေခိုင်လိုက်ခဲ့ပါမယ်မမဆွေလူကြီးကအများကြီးလားမများပါဘူးသူတငယ်ချင်းချို့နဲ့ကိုမမအောင်တို့တငယ်ချင်းတွေပေါ့တက်နိုင်ဆွေနဲ့သူတငယ်ချင်းတွေလည်းပါတယ်အိနေကြမခိုင်ကိုကားခိုင်းရမယ်ကိုမမအောင်ကခိုင်ကိုရွှွှွှွှဆဆကြီးကပြောလိုက်ပြန်သည်ဟင်ဒီလိုဆိုခိုင်မလိုက်တော့ဘူးအလကားကိုမမအောင်ကနောက်နေတာပါမိခိုင်ရင်ကဲပြန်တော့မယ်တနင်္ဂနွေနေ့မနေ့စောစော9နာရီလောက်ဒိုးဝင်ခေါ်မယ်နော်အနီတွေးကိုလည်းနှုတ်ဆက်သွားတယ်လို့ပြောလိုက်ပါជីជីဆွေတို့နှစ်ယောက်ပြန်သွားကြတော့မှမိခိုင်ဒီလက်ဖက်ပန်းကိုတင်းရင်မရှိမဖြစ်ကမိမိကိုယ်ကိုတစ်ချက်စောင့်ရကြည့်လိုက်မိလေသည်